ဟေတုဟဲ့အကြောင်းတရားပေါ့နော်အကြောင်းတရားဟာကောင်းတာရှိတယ်မကောင်းတာရှိတယ်သမောဟဆင်းရဲကြောင်းချမ်းသာကြောင်းသမောဟအပယ်ရောက်ကြောင်းလူနဲ့နိဗ္ဗာန်ဒါကြောင်းပေါ့နော်အကြောင်းတွေအားလုံးရှိတယ်ရှိတဲ့တဲ့မှာသူတို့ကစိတ်က89မျိုးပေါ့နော်အဲ့ဒီ89မျိုးတဲ့မှာအကြောင်းမရှိဘဲဖြစ်တဲ့စိတ်ရဲ့အကြောင်းနဲ့ဖြစ်တဲ့စိတ်ဆိုနှစ်မျိုးအကြောင်းမရှိဘဲဖြစ်တာကတော့အာဟဲ့စိတ်ပဲနာမည်ကအာဟိတ်ဖြစ်နေတဲ့တွင်အာဟိတ်လို့ပြောပြီးဆိုရင်စိတ်18ပါးရတာပေါ့နော်ပြီးတော့ကြံတဲ့စိတ်တွေရှိတယ်1 2 4 5 6ပေါ့လေနှစ်ကတော့အာဟိတ်စိတ်ကို1 3 4 5 6ပေါင်းနိုင်ရင်82ပါးရှိတယ်အဲ့ဒီ82ပါးဆိုတော့သာဟိတ်လို့ခေါ်တယ်အဲ့လိုသာဟိတ်ကလည်းပဲအကြောင်းတစ်ပါးတည်းနဲ့ဖြစ်နိုင်တဲ့စိတ်လည်းရှိတယ်။အကြောင်းနှစ်ပါးနဲ့ပေါင်းမှဖြစ်တဲ့စိတ်ရှိတယ်။အကြောင်းသုံးပါးပေါင်းမှဖြစ်တဲ့စိတ်ရှိတယ်။ဒါကြောင့်မို့သာဟိတ်စိတ်က82ပါးရှိတာမှန်ပေမယ့်အဲ့ဒီသာဟိတ်ကိုသုံးခုတက်ခွဲတယ်။ဧကဟိတ်၊ဒွိဟိတ်၊တိဟိတ်။မြေကောင်စင်တို့ဧကဟိတ်ကစတာပေါ့နော်။သာဟိတ်က82ပါးပါဟိတ်က82ပါးရှိဒီတိုင်းတဲ့မှာမောင်စင်တို့ကထပ်ခွဲတာက1 ဧကဟိတ်ဧကက1ဟိတ်ကအကြောင်းအကြောင်းတစ်ခုတည်းနဲ့ဖြစ်စင်နေတဲ့သဘောတရားဧကဟိတ်ကိုပြောပြီးဆိုတော့မောဟပဲဟုတ်ပြီဧကဟိတ်ဒါကဟိတ်ကိုပြောတာအဲ့ဒီဟိတ်ကြောင့်ဖြစ်မဲ့စိတ်ကဧကဟိတ်စိတ်မတူးနော်ဧကဟိတ်နဲ့ဧကဟိတ်စိတ်အကြောင်းတစ်ခုနဲ့အကြောင်းတစ်ခုကြောင့်ဖြစ်တဲ့စိတ်မတူပါဘူးအကြောင်းတစ်ခုကြောင့်ဖြစ်တဲ့စိတ်ကမောဟမူစိတ်ပါမောဟမူစိတ်နံပါတ်စေက89ပါးမှာတာဟိတ်က82ပါးရှိတယ်။အဲ့ဒီ82ပါးထဲမှာခါထက်ခွဲကြည့်လိုက်တယ်။အပယ်ဝကြားစေနိုင်တဲ့စိတ်၊သမုဒ္ဒုခာရောက်စေနိုင်တဲ့စိတ်၊သမုဒ္ဒသန္တရာလဲစေနိုင်တဲ့စိတ်။အဲ့ဒါကအာကုဒုနဲ့ဆိုင်တဲ့လောဘ၊ဒေါသ၊မောဟဆိုပြီးတော့ဟိတ်3ပါး။အဲ့ဒီဟိတ်3ပါးစလုံးကိုဦးဇင်းတို့ကပေါင်းပြီးပြောလို့ရလားဆိုတော့မရဘူး။မတူ껙ပြခြားနာတဲ့အည်သွေးတွေရှိတာမို့လို့သူကထက်ခွဲတယ်အကြောင်းတပါဧကဟိတ်ဧကဟိတ်လို့ပြောရင်အကြောင်းတစ်ခုတဲ့အကြောင်းတစ်ခုပါလဲမောဟဆိုတဲ့ဟိတ်ပါတဲ့ဟိတ်လို့ပြောရင်စေတသိက်နော်ကောင်းထဲမှာစွန့်အောင်လုပ်တာဟိတ်လို့ပြောရင်စေတသိက်ပဲဒါဆိုစေတသိက်ဒီစိတ်နဲ့တွဲပြီးဖြစ်တာဆိုတော့အဲ့ဒီမောဟဆိုတဲ့စေတသိက်ကဘယ်သူကိုထောက်ပံ့ပေးတယ်ဆိုရင်မောဟမူစိတ်ကို
ထောက်ပံ့ပေးတယ်အဲ့တော့စိတ်ကနှစ်မျိုးဖြစ်လာတယ်ဝိဇိကိစ္စနဲ့ဩဒိစ္စဝိဇိကိစ္စတော့အပယ်ကြောက်အောင်ဒုစရကျွလုံးပါဩဒိစ္စကတော့အပယ်ကြောက်အောင်သူဒုစရကျွလုံးမှာတော့မဟုတ်ဘူးဒါပေမဲ့ဘာကူသူကိုလုံးလုံးအဲ့ဒီကူသူမှာစိတ်ဝင်စားမှုရှိမှာမဟုတ်ဘူးစိတ်ကအမြဲတမ်းလွင့်နေပါအဲ့ဒါဘာကြောက်လဲဆိုရင်မောဟမောဟကအဓိပ္ပာယ်ဝိဇ္ဇပြန်ကြည့်တဲ့အခါမှာအမှန်မသိလို့ပေါ့အမှန်မသိတဲ့ပုံကိုယ်တရားကအမှားလောက်တာဆန်းတယ်လို့အမှန်မသိတဲ့ပုံကိုယ်တရားကအမှန်လောက်တဲ့အခါမှာစိတ်ဝင်စားတာဆန်းပေါ့စိတ်ဝင်စားဘူးဆိုတာကဥဒိစ္စကိုပြောတာဟုတ်ပြီနော်အပြည့်ကျွတ်လို့လဲဆိုတာကဝိစိကိစ္စကိုပြောတာဒါဆိုရင်မကောင်းတဲ့ဟိတ်သုံးပါးထဲမှာတစ်ပါးတော့ပြီးသွားပြီနှစ်ပါးကြံသေးတာပေါ့မကောင်းတဲ့ဟိတ်ကလောဘနဲ့ဟုတ်ပြီနော်ဒါဆိုရင်ဧကဟိတ်ပြင်ပါလာမယ်ဆိုရင်နံပါတ်2 user က3ဆိုတာက2ဟိတ်ကအကြောင်းတဲ့အကြောင်းနှစ်ခုပေါင်းမှာဖြစ်မဲ့စိတ်အဲ့ဆိုအကြောင်းနှစ်ခုရဲ့စိတ်ရဲ့ပေါင်းရင်ကံဆိုတာလာမှာဟုတ်ပြီနော်အဲ့ဆိုရင်ဒူဟိတ်ကိုလည်းဥစဉ်တော့နှစ်ခုထက်ကထပ်ခွဲရတယ်ဒူဟိတ်ပါကအဘုဒ္ဓတွေရှိရယ်ဟုတ်ပြီနော်ကုသတွေကိုဆိုနောက်မှပြောမယ်ဘာလို့တွေ့ပြီးပြောလို့အစင်မပြေဘူးဘာကြောင့်လဲဟိတ်မတူဘူးအကြောင်းမတူဘူးအဲဆိုရင်အဘုဒ္ဓတွေရှိမယ်ကုသတွေရှိမယ်ဟုတ်ပြီနော်အဘုဒ္ဓဒွိဟိတ်အဘုဒ္ဓဆိုအကြောင်းနှစ်ခုနဲ့ဖြစ်တဲ့စိတ်မျိုးဆောင်သူပြောပါဘူးအဲဆိုအဘုဒ္ဓဒွိမှလည်းပဲနှစ်မျိုးလာတယ်အာရှင်ကကောင်းရှုပ်ပါပဲအစားထဲမှာရှုပ်ပါတယ်ဆိုတော့မှာဟောရမလားအခွဲတွေသွားတာကိုဥစဉ်တို့ဒီဥပဒေတွေကိုပြန်ထမ်းလိုက်ပြီဆိုပါစို့ဒါပုံမှအဲ့ဒီပုံမှမှာတခါပုတ်ခွဲလေးတွေလာတယ်အခုလည်းဒီတိုင်းပဲဒွေအေးအကြောင်းနှစ်ခုကြောင့်ဖြစ်တဲ့အရာအဲ့ဆိုအကြောင်းနှစ်ခုကြောင့်ဖြစ်တာကနှစ်မျိုးရှိမယ်အာကုတ္တလည်းရှိမယ်ကုတ္တလည်းရှိဟုတ်ပြီနော်ကိုယ်တို့မပြောသေးဘူးအာကုတ္တအရင်ပြောမယ်အာကုတ္တပြောတဲ့အခါမှာအာကုတ္တမှာလည်းတော့နှစ်ခုရှိဟုတ်ပြီနော်နှစ်ခုရှိတယ်တလောဘဘာဖြစ်လို့ရှိမှာမောဟယူပိတာအဲ့ဆိုလောဘဆိုရင်အကြောင်းတစ်ခုတည်းမဟုတ်ဘူးလားလို့မေးစရာဖြစ်လာတယ်ဘာဖြစ်လို့လောဘဖြစ်တာလဲဘာဖြစ်လို့တတ်မဲတာလဲဘာဖြစ်လို့လိုချင်တာလဲအဲ့တတ်မဲလို့ခြင်းတဲ့အတွက်ရလာမယ်ဆိုချို့ကိုမသိလို့အဲအဲ့ဆိုရင်နောက်မှာဘယ်လိုမှမသိပြီမယ်မောအာအကြည့်အကြောင်းတစ်ခုဟုတ်ပြီနော်လောဘဆိုတဲ့အကြောင်းရယ်မောဟဆိုတဲ့အကြောင်းရယ်ရှင်မြတ်ရယ်ဘာဖြစ်လို့မောဟဆိုတဲ့အကြောင်းကိုနောက်မှာသွားထည့်တာလဲဆိုလောဘကထင်ရှားတာလေဗျာလူတွေပြောတယ်မှာဒီကောင်လောဘကြီးတယ်ကွာဒါမျိုးအမောဟကြီးတယ်ကွာဘယ်လိုပြောမှာတော့လောဘကြီးတဲ့ကွာပြောရဆိုလောဘကိုထိမှထားလိုက်တယ်လောဘဘာကြောင့်ဖြစ်တာလဲကိုကိုယ်တိုင်တိမိတာဖြစ်မှာပေါ့တမောယူ attach တမောယူ suffer လောဘဖြစ်လာပြီဆိုရင်ကိုကတားတန်းထားတယ်ကိုကတားမြုံနေတယ်ကိုကတားလိုချင်ပြီဆိုရင်စိတ်ချဒုစိုက်ကိုကျွတ်တော့မှာဟုတ်ပြီနော်အဲဆိုရင်လောဘဟိတ်မောဟဟိတ်ဒါကဟိတ်ကိုပြောတာနော်စိတ်တိတ်ကိုပြောတာအဲဆိုစိတ်ကပါဆိုလောဘမှုစိတ်ရှိပါဒါကအေးဟုတ်ပြီနော်ဒါကအေးအဲ့ဒါလောဘဆိုရင်ပါလာမလဲလောဘမူစေရှိပါဒါဆိုစဉ်းစားကြည့်လောဘမူစေရှိပါမှာဒိဋ္ဌိရှင်တာခဏဖယ်လာဒိဋ္ဌိရှင်တာခဏဖယ်လာတခြားကြောင့်မဟုတ်ဘူးပုထုဇဉ်ပုဂ္ဂိုလ်တွေဖယ်ပြီးတယ်အရိယဝိဇ္ဇံပြောခြင်းလားအရိယမအနေဆုံးကသောတာပန်ဟုတ်ပြီနော်ကိလေသာရှိတဲ့အထက်မှာဆိုရင်အမြင့်ဆုံးကအနာဂတ်သောတာပန်မှာလည်းဒိဋ္ဌိကတဝိပယောရှိတယ်တက္ကဋ္ဌကံမှာလည်းဒိဋ္ဌိကတဝိပယောရှိတယ်အနာဂတ်မှာလည်းဒိဋ္ဌိကတဝိပယောရှိတယ်တကယ်ပြင်စင်းစားကြည့်ရင်နိဗ္ဗာန်ဆိုတဲ့စကားကိုဆိုတော့ကြားဖို့တာပဲလောဘလုံးဝမရှိမှအနုပါဒိသေတာနိဗ္ဗာန်ခန္ဓာကင်းပြီးတော့နောက်ထပ်မွေးစရာအကြောင်းမရှိဘူးဟုတ်ပြီနော်ပရမရမှာကသဥပါတိတ္တနိဗ္ဗာန်လောဘလုံးဝကင်းသွားရင်
ตะเกียงสวยบ่เนาะลงว่าเงียนๆเนี่ยสรว่าวิตาคาโรไม่ติดหูล่ะสรว่าติดเด้ไม่ติดบ่ရှိมั้ยเนาะตัวอริยะเว้ยถ้าบิ่มแม้อ้อเสียอ่ะมัวอย่าหล่มมุอ่อมมาชี้นี่ล่ะบ่เนาะไอ้โลบายกินอ่อมดูอยู่ซะแค่กูตะเนี่ยเปียวๆเปียวมั้ยสรอายุเนี่ยตูเปียวอ๋อนี่ตัวอ่ะอายุเนี่ยเปียวนี่ได้ด้วยบ่เพิ่มเลยตกก็สรลามาเบ้ ตุ้มมีเลติดาเว้ยลิวันไหนล่ะบ่พี่รู้ฉิโลกั่นจีโลภะอ้อเสียรู้สึกเดติชินมาวันเนี่ยอะหมอบ่เดติไม่ရှင်ในวันเนี่ยอะเว้ยบ่พี่รู้อเนกสงจีล่ะสาติเบเสียสระมรณะขันธาโหยาเสียแต่จองเนี่ยตั้วจีแต่คามาโลภะก็ไถ่ซ้อมมาရှိတယ်ဒါကြောင့်อเวสสะตนะอุปาทานถูกล่ะอเวสสะตนะ อุปาทานဆိုတော့လောဘပြောတာပဲလေဟောတယ်မလားအဝိဇ္ဇာတဏှာဥပါဒံဆိုမှာတော့ဗျာသင်္ခါရကမ္မဘဝဖြစ်တာမဆန်ဘူးကံကြည့်လောဘဘဝလောဘမောဟဆိုတဲ့အဝိဇ္ဇာတဏှာဥပါဒံနဲ့သွားပေါင်းမိတယ်မဲ့သင်္ခါရအခုတို့စိတ်တွေဒါသင်္ခါရသင်္ခါရမြောင်ကြည့်နော်အဝိဇ္ဇာပိစေယသင်္ခါရ တဏှာဥပါဒနာပိစေယကာမဘဝအရာစိတ်ကိုပြောတာဒါကြောင့်ဥစ္စလိုအဝိဇ္ဇာကိုကောက်တဲ့အခါမှာမောဟကောက်တယ်တဏှာကောက်တဲ့အခါမှာလောဘကောက်တယ်သင်္ခါရကောက်တဲ့အခါမှာပုံညာပိသင်္ခါရရှိတယ်အာပုံညာပိသင်္ခါရသင်္ခါရရှိတယ်အာနိစ္စပိသင်္ခါရရှိတယ်အဲဒီမှာကြည့်လောဘမစိတ်ရှိပါဒါအာပုံညာပိသင်္ခါရမြောင်ကြည့်နော် ဒါဥစဉ်တို့ပရိသတ်သမားလေးကိုနည်းနည်းလေးကျေစားမိတဲ့အတွက်ပြောတဲ့အခါမှာနည်းနည်းနားလဲလွယ်တာပေါ့ဒါဆိုရင်ဒီမှာတွေ့ဟေကအဝိဇ္ဇာပိစယလို့ပဲပြောသမောတဏ္ဍဥပါဒနာပိစယဆိုအဲ့ဒါကြောင့်ဖြစ်လာမှာပါလေစိတ်ကသင်္ခါရသမောကမ္မဘဝဒီစိတ်ဖြစ်ပြီဆိုရင်အေးအေးအေးထိုင်နေမှာထင်လို့လားမဟုတ်ဘူးတခုခုတော့လုံးပါ လိုခြင်းလာတဲ့စိတ်ကများလာပြီဆိုရင်ဒီတိုင်းမနေပါဘူးလူစွာတခုခုကျွန်းလုံးမှာလူစွာတခုခုကျွန်းလုံးမယ်လို့ပြောတာ ਨੇ ပါဏာတိပါဒသောတတ္တမာလာအာရဏသမေပိစီခိုးတော့မာလာလို့ထင်မယ်မဟုတ်ဘူးပြောခြင်းစိတ်ပေါင်းလာအနေဆုံးတန်ဖတ်လာပါတော့ပြောဖြစ်သွားတယ်ဒါပဲလေသင်္ခါရရတယ်ကမ္မဘဝကြိုက်တာပြောအဝိဇ္ဇာကိုဥဒ္ဒေလို့သာသင်္ခါရပြောတာလေ တဏှာဥပါဒဥဒ္ဒယံကမ္မဘဝကြိုက်တာပြောကြတယ်ဧကဟိနေနဲ့ကြည့်မယ်ဆိုဒီမှာကြည့်မောဟအဝိဇ္ဇာပိစယသင်္ခါရသုံးပါးရတယ်ဟုတ်ပြီနော်ဒီနေ့ကြည့်တဲ့အခါမှာဆိုရင်အဝိဇ္ဇာမဟုတ်တော့ဘူးပါလေမှန်ကြည့်တဏှာဥပါဒနာပိစယကမ္မဘဝဒါဆိုစဉ်းစားကြည့်နော်ဒီအကြောင်းတရားတွေကဘဝကိုဖန်တီးပေးတယ်ဆိုတာမဆန်ဘူးပါလားမလဲဝိညာဉ်နာယောသာလရဏဖတ်တာဝေဒနာ ကောင်းတာလားမကောင်းတာလားမေးစရာလိုမှမဖြစ်ဘူးဘာဖြစ်လို့လဲသူကိုယ်တိုင်ကမကောင်းတာလောဘမောဟကကောင်းတဲ့အရာမဟုတ်တဲ့အတွက်ကောင်းတာတော့ထွက်လာမှာမဟုတ်ဘူးရောမက်ထရီယယ်ကမတန်ရှင်းရင်ကြိုက်တဲ့နေ့မှာအင်ပေါ်တော့ထွက်လာအပေါ်ထွက်လာတဲ့အခါမှာသာသင်ရှင်းထွက်မှာမဟုတ်ဘူးဒါဆိုဥစ္စာကံပြောင်းကြည့်လောဘ မောဟပါပြီလို့လောဘဖြစ်တာဆိုရင်မောဟကြောင့်နော်မောဟကြောင့်ဒါကြောင့်သူ့ဘာခေါ်ဒွိဟိခေါ်တာနော်မမေ့နဲ့နော်မမေ့နဲ့နော်အဝိဇ္ဇာတစ်ခုတည်းနဲ့အာဟုတို့ပြောင်းလုံနိုင်ပေမဲ့လို့လောဘတစ်ခုတည်းနဲ့ကတော့အာဟုတို့ပြောင်းလုံနိုင်စမ်းမရှိဘူးလူကျင်နာမှန်တယ်ဒါပေမဲ့အပြည့်ဆိုတာသိနေရင်မဟုတ်ဘူးလောဘစိတ်နဲ့အပြည့်မခံဘူးအပြည့်ဆိုတာမသိလို့ကိုလူကျင်မှုကိုမရတာ ရမယ်နော်ဒါကြောင့်သူကပါခေါ်ဒွိဒွိဒွိနှစ်ခုအကြောင်းနှစ်ခုပေါင်းမှအကျိုးတစ်ခုကိုသူလုံးမှာပေါ့လုံးမဲ့ဆိုတာရလာမှာပေါ့နော်အဲ့ဆိုဆိုဆိုပါစို့လောဘနဲ့ကျွလုံးမှပြည့်တယ်ရှာကြည့်လိုက်လူစိုက်ဆယ်ပါးမှာရှာကြည့်ရင်တွေ့မယ်ပါဏာတိပါဒတို့တွေ့မှာမဟုတ်အာဒိဏဒါနတွေ့မယ်ကာမေတုမိစ္ဆာစရာတွေ့မယ်မူတာဝါဒတွေ့မယ်ပြီးသနာဝါစာတွေ့မယ် ပုဒ္ဒဝါစာတော့တွေ့မှာမဟုတ်ဘူးပုဒ္ဒဝါစာကျမ်းတယ်ဆိုတော့သူကဒေါသနဲ့ဆိုင်တာကို
သံဖက်ပလာပါတွေ့မယ်အဘိဇာတွေ့မယ်မိစ္ဆာဒိဋ္ဌိတွေ့မယ်ဒါအားလုံးကလောဘနဲ့ဆိုင်မိစ္ဆာဒိဋ္ဌိကဘာလို့လောဘနဲ့ဆိုင်တာတော့မေးစရာဖြစ်လာပြန်ရောကိုယ်ဝယ်မှုဆိုင်ရာယုံကြည်မှုဆိုင်ရာဒီမိစ္ဆာဒိဋ္ဌိနဲ့ဆိုင်ဟုတ်ပြီကိုယ်ခွဲ့တယ်ယုံကြည်တယ်ဆိုတော့ရှင်ပြရင်မောဟနဲ့မဆိုင်ဘူးလားပြန်မေးကြည့်လိုက်လူကလည်းအပြစ်ကိုမကျွလုံမလဲမနေနိုင်ဘူးဒါပေမဲ့အပြစ်ကိုခံမှကြောက်တယ်ကြောက်တဲ့တော့ဗျာကက်တင်ခံနေတာကက်တင်ခံနေတာနောက်တော့နောက်တင်းပြောဆိုရင်အပယ်မကြားခြင်းဘူး heaven and hell လေအပယ်မကြားခြင်းဘူးဒါကြောင့်မို့သူကကက်တင်ရှင်ရှာတကယ်လို့သာကိုကကောင်းကောင်းသာနေဘာမှကက်တင်ရှင်ရှာစရာအကြောင်းရှိကိုကလေစိတ်ကမှန်တာမဟုတ်ဘူးရေဒါ attachment လေ attachment မှန်တယ်မြန်တော့ထပ်လာမယ် attach ဆိုလာမှာကိုစိတ်ကလေဘရုံကားမှာလောလောလတ်လတ်နေတာမဟုတ်ဘူးတခုနဲ့ညှိနေတာမယုံရင်ကိုယ့်ကိုပြန်ကြည့်မျက်စိနဲ့ကြည့်လဲညှိတာပဲနားနဲ့ကြားလဲညှိတာပဲအဲ့ဒါတခြားကြောင့်မဟုတ်ဘူးလောဘကြောင့်ဒါကြောင့်မျက်စိနဲ့ကြည့်တဲ့အခါမှာညှိတော့လူချင်းစိတ်ကပေါက်တယ်နားနဲ့ကြားတဲ့အခါမှာညီတော့လူချင်းစိတ်ပေါက်တယ်။ဒါပေမဲ့အာရုံမတူဘူးပေါ့နော်။မျက်စိနဲ့မြင်တော့မြင်စရာကိုရှာတာပေါ့။နားနဲ့ကြားရင်ကြားစရာရှာမှာပေါ့လေ။အဲ့ဒါအလုံးကသူ့ကိုပင်ပန်းမှုလည်းပေးတယ်။နောက်ထပ်ဘဝမှာလည်းပဲကြားစေတယ်။ဒါပေမဲ့သူသိလား။ပင်ပန်းတယ်လို့မထင်ဘူး။ဒါကြောင့်မို့မိဘဆိုတဲ့ပုံကူကြီးတွေပေါ့နော်။အော်သားရဲ့သမီးတွေဘလောက်များများပြောနေတာပဲ။ဟောသူသားသမီးမွေးတော့လည်းပဲအေးပြက်ခဲ့ပြီ။ဒါပေမဲ့အေးပြက်တာကိုအေးပြက်တယ်လို့သူမတွေ့ဘူး။ပြင်မခဲ့ပြီ။အလုံးရှုပ်ခဲ့ပြီ။ပျော်နေတာ။အော်အသက်ကြီးတစ်ဖြူးနဲ့ကြီးပြီးတော့တုံ့လို့မရတဲ့အဆင့်ရောက်လာတယ်။ဘာနဲ့တော့ပြောပြန်တာလဲ။ကြီးတွေနဲ့ပျော်နေပြန်ရော။သူ့မှာရှိထားတဲ့အချိန်တွေကုန်သွားတာသူမသိဘူး။ကုန်မစေမလေးငါမြစ်တွေကုန်တာ။အေးကုန်မစေ။လောဘကနောင်တမရစေဘာဖြစ်လို့ငါရတာလေငါပြောတာအဲ့ဒီတပြည့်ပြည့်နဲ့အသက်ကြီးလာတယ်အသက်ကြီးလာတာပဲဗျာရှင်ပြရဲ့လူအသက်ကြီးမှာပေါ့မတူဘူးအသည့်နဲ့အသက်ကြီးလာတာနဲ့အသည့်မဲ့အသက်ကြီးလာတာမတူဘူးအသည့်နဲ့အသက်ကြီးလာရင်တန်ဖို့တက်တယ်အသည့်မဲ့အသက်ကြီးလာရင်တန်ဖို့မဲ့တယ်ရှင်ပြရဲ့တန်ဖို့ဆိုတာဘာနဲ့ခွဲမှာတော့လူပဲအိုပြီးသိမှာပဲအခုချင်းနေတဲ့တော့ကြည့်လို့မရဘူးသေပြုမှတည်တာကို့မှာဖြစ်တဲ့ဟိတ်ကအပယ်ပို့ပေးပါမောဟဟိတ်နဲ့တော်တွင်းမိတဲ့မောဟမှုစိတ်တမဟအဝိဇ္ဇာနဲ့တော်တွင်းမိတဲ့သင်္ခါရဒါအပေါညာပေးသင်္ခါရဟုတ်ပြီနော်တဏှာဥပါဒာနဲ့တော်တွင်းမိတဲ့ဒီမဲ့ကာမဘဝဒီတိုင်းနေမဲ့ထင်လို့လားကျူးလွန်ပါကျူးလွန်တဲ့အတွက်တိပိသာသင်္ခါရကံပဘဝတိဒါကံပြောတာကံပြောလို့ဆိုဘာဖြစ်မလဲဝိညာဉ်နာယောတရဏဖတဝေဒနာလာမဝိညာဉ်နာယောဆိုရင်ခန္ဓာကိုပြတာဒါဆိုရင်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တဲ့အခါမှာမောဟမှုစိတ်ဖြစ်တော့နာမရူပနံတဲ့ယောက်ကတိဆန်နံယောက်ပေါ်လာတာဟုတ်ပြီနော်တဏှာဥပါဒံကြောင့်ဖြစ်တဲ့ကံမဘဝကမ္မဘဝပါလေလောဘမှုစိတ်10ပါအဲ့ဒီကမ္မဘဝကြောင့်ပေါ်လာမှာဇာတိနာမရူပပဲပါပေါ်မယ်ဆိုရင်ပိဋ္ဌာအတုတကယ်ဒါဆိုရင်ဦးဇင်းတို့တိရစ္ဆာန်ဖြစ်တာအကြောင်းမဖြစ်တာမဟုတ်ဘူးအကြောင်းနဲ့ဖြစ်တာမောဟဆိုတဲ့အကြောင်းဟုတ်ပြီနော်လောဘဆိုတဲ့အကြောင်းကြောင့်ဖြစ်လာမှာပိဋ္ဌာနဲ့အတုတကယ်ပိဋ္ဌာဆိုတာတရေပြောတာပဲတဆေပြောတာပဲကိုတိတ်ကြောက်တာလေအခုမှကြောက်တယ်လို့သူကပြောလို့မရတော့ဘူးလောဘဖြစ်ကြတဲ့ကကြောက်ခဲ့ရင်ကြောက်เสียကောင်းမှာဟောဘူးလောဘဖြစ်တော့ကကြောက်ရမှန်းမသိတာတွေ့လားမောဟကြောက်ရမှန်းမသိလို့မကြောက်ခဲ့တာဟောရပါပြီတဲ့ရပါပြီဆိုတော့တရေဖြစ်သွားတာပြောတာအိမ်ပြန်လာခဲ့ဘယ်သူမှကျိုးဆိုမှမထင်နဲ့ကျိုးဆိုဖို့မှန်တယ်လူတွေအားလုံးချစ်ချင်းဟာလူတယောက်ကိုအပြစ်ဖြစ်စေတယ်ချစ်တဲ့သူကြိုက်တဲ့သူအားလုံးဟာအပြစ်ကျူးလွန်တယ်လို့သိကြည့်လူရှိမှချစ်ပြရမှာမဟုတ်ဘူး
လူရှိမှတိုက်ပြရဲမှာမဟုတ်ဘူးအပြစ်လို့ဒါအပြစ်ကျူးလွန်တာပဲခဲတာကလူတိုင်းလူတိုင်းသားယူအပြစ်ကျူးလွန်တယ်လို့မထင်တာဒါကြောင့်သူကဒီအေးအပြစ်ကျူးလွန်တယ်လို့မထင်ဘူးမထင်ဘာဖြစ်မလဲအပြစ်ပေးမယ်လို့ဘယ်ထင်မလဲဘယ်ထင်မလဲဆိုတဲ့အချိန်မှာပဲခန္ဓာကိုယ်ကရပြီနာမရူပပိဋ္ဌနာယောအတုရကေနာယောအဲ့ဒါသူကဟိတုသင်္ကဟာဟိတ်လို့ခေါ်တာကိုအဲ့ဆိုရင်ပိဋ္ဌဖြစ်တာအတုရကေဖြစ်တာဒီအကြောင်းတစ်ခုချက်ချက်ဖြစ်တာပေါ့အကြောင်းနှစ်ခုလောဘရဲ့မောဟရဲ့ဒါကြောင့်မို့သူ့ကိုပါဠိစကားနဲ့ပြောတယ်ဒွိအေးပရမလာဒါကြောင့်မို့ကိုယ်မှရှိမှာပါကိုယောက်ျားလည်းရှိမှာပဲကိုယ့်ရဲ့သားသမီးလည်းရှိမှာပဲကိုယ့်ရဲ့မိသားစုရှိမှာပဲပြီးတော့ကိုယ့်ရဲ့ပစ္စည်းလည်းရှိမှာပဲကိုယ့်လူလည်းရှိမှာပဲရှင်ပြားရဲ့ကိုယ့်ပစ္စည်းကိုဆွဲတာဘာဖြစ်တယ်မှန်လို့ကိုယောက်ျားကိုချစ်တာဘာဖြစ်တယ်မှန်လို့ရတယ်ဘာဖြစ်တယ်မှန်လို့ကိုယောက်ျားကိုချစ်တာဘာဖြစ်တယ်မှန်လို့ကိုသားကိုချစ်တာဘာဖြစ်တယ်မှန်လို့မသိဘူးရှင်ပြားရဲ့ဒါဆိုရင်ဘသူမှမချစ်ပဲနေရမဲ့ပုံစံမျိုးကြောက်တုံးလုံးနေရမှာလားမေးစရာဖြစ်လာမှာပေါ့ဒုက္ခမရောက်ချင်တော့ချစ်ချင်ပြင်းစွာနေဖို့တော့လိုတာပေါ့ဒါဆိုရှင်များဒုက္ခနဲ့နေရှော့လို့မရဘူးလားဈေးဝယ်တယ်လို့လေဒုက္ခကလေကြီးမာသေးမှာမဟုတ်ဘူးဆုလေးဆုလေးနာတာပါပဲစုခံကြည့်လေနော်ဒုံနဲ့ရိုက်မှနာမှာနာတာမဟုတ်ပါဘူးကလုတ်တိုက်လည်းနာတာပါပဲဒါပေမဲ့ထုံနေတော့ပြောတော့ပေါ့နော်နော်အဲဆိုရင်ဒီမှာအာကုသိုလ်ထက်ကတခုရပါပြီဒါဆိုအာကုသိုလ်စိတ်ကိုကြည့်မယ်မောဟမှုစိတ်နှစ်ပါးလောဘမှုစိတ်ရှစ်ပါးဆယ်ပါးနဲ့ရှိသေးတယ်နှစ်ပါးကျန်သေးတယ်ခြံခဲ့လို့မရဘူးဘာဖြစ်လို့သူလည်းဟိတ်ကြောက်ဖြစ်တာဟုတ်ဒါဆိုရင်နှစ်ပါးနှစ်ဟုတ်ပြီနော်ဒါအာကုသိုလ်ထက်ကနော်အာကုသိုလ်ထက်ကဒေါသမောဟလာနေဒါမဲ့ဒေါသတလုံးနဲ့အရင်ရေပြီးမှမောဟကိုတတ်တယ်မှာချက်ဒေါသမောဟဟုတ်ပြီနော်အဲ့ဒါဆိုရင်ဒေါသမောဟဆိုတာဒေါသဖြစ်တယ်ဒေါသဖြစ်တယ်ဆိုတာပြန်စဉ်းစားကြည့်ရင်လေမောဟမပါပဲဖြစ်လို့ကိုမရဘူးဒေါသဖြစ်ဖို့ကြမှာပါတော်တော်လေးနေရာခက်ပါနေရာခက်မဖြစ်နဲ့လေမဖြစ်ချင်ဘူးဖြစ်သွားတာတကယ်ဖြစ်သွားတာမဟုတ်ဖြစ်မှန်သိလိုက်တာဖြစ်မှန်မသိလိုက်တာဘယ်သူမှအပူမလို့ခြင်းဘူးတကယ်ပြောတယ်ဒေါသဖြစ်ပြီဆိုရင်အသံကကျန်းလာတာရုပ်ကလည်းနုညံ့တာမဟုတ်တော့ဘူးအပြိုးဆိုလည်းချိုးမပြေတော့ဘူးအိုးဘယ်လိုပဲကြည့်ကြည့်ပြအရာရာမုန်းကြကောင်းတယ်ဒေါသသူများကပဲမုန်းတာမဟုတ်ဘူးနော်ကိုကိုတိုင်းမုန်းစရာဖြစ်နေတာဒေါသဆိုတာသိတဲ့တိုင်းပဲဖြစ်စည်းတယ်ပျက်စီးစီတယ်ပျက်စီးတယ်ဖြည့်စီးပြတယ်ဒါကြောင့်ဒေါသဖြစ်ပြီဆိုတာသူများမကူသေးကိုအရင်ပူတာပြန်စဉ်းစားကြည့်ကိုကိုမီးရှို့မလားအရှင်မပူတာဘာလို့ပူကံမှာတော့အေးတူတူပဲသိရင်မရှို့ဘူးမသိလို့ရှို့မိတာအကြောင်းတစ်ခုလောဘဖြစ်တဲ့အကြောင်းတစ်ခုဒေါသဖြစ်တဲ့အကြောင်းတစ်ခုဒါကြောင့်မို့သူတွေ့ဟိတ်ခေါ်တာလောဘဟာသူတစ်ခုတည်းဖြစ်နိုင်စွမ်းမရှိဘူးဘာဖြစ်လို့အပြည့်ရှိမှန်းသာသိရင်လောဘဖြစ်မလာဘူးဒီတိုင်းပဲဒေါသလည်းဒီတိုင်းပဲသူတစ်ခုတည်းဖြစ်နိုင်စွမ်းမရှိဘူးအပြည့်ရှိမှန်းသိတဲ့ဒုက္ခရောက်မှန်းတကယ်သိတယ်ဆိုရင်ဒေါသဖြစ်မှာမဟုတ်ဘူးအပြည့်ရှိမှန်းမသိလို့ရှင်းမိတာပါအပြည့်ရှိမှန်းမသိလို့မုံမိတာပါဒါပဲဟုတ်ပြီနော်သဘောပေါက်မယ်ထင်တယ်ဒါဆိုစဉ်းစားကြည့်ဒေါသဘာကြောင့်ဖြစ်တာလဲဘာဖြစ်လို့မပေါင်းတာလဲဘာဖြစ်လို့အိတ်တာဖြစ်တာလဲဘာဖြစ်လို့မင်းစရာဖြစ်တာလဲဘာဖြစ်လို့နောင်တာကိုကိုစားဖြစ်တာလဲအဲ့ဒီရ consequence အကျိုးတွေဖြစ်မဲ့ဆိုတာမသိလို့ဒါကြောင့်မို့အကျိုးကပေးဆုံးပံမှလည်းအကျိုးပေးတယ်အနာဂတ်မှလည်းအကျိုးပေးတယ်အော်ပေးပါပြီတဲ့ဗျာပေးဆုံးမှမအကျိုးပြီတော့ပူလောင်တာပူလောင်တာနည်းနည်းရှုံနည်းနည်းလောက်မှပေါ့ဗျာမြင်များရှုံမြင်များလောက်မှဒီတိုင်းပဲဒေါသနည်းနည်းဖြစ်ရင်နည်းနည်းပူတာပဲမြင်များဖြစ်ရင်မြင်များပူတာပဲခက်တာပူစရာအများကြီးရှာတာမိစားမိစားအများကြီးရှာတာတတယောက်တည်းနဲ့အားမရသေးဘူးအမလေး
အရင်ကဆိုရင်လေလူရှိမှကြွားကြတာငါမသား၄ယောက်ရှိတာသိအကိုရတာအခုသား၄ယောက်ရှိတာပြုံးနေတော့ဟမ်၄ယောက်သာပူနေရမလားအသက်ကမကျော်သေးဘူးလေ45လည်းမရောက်သေးဘူးဟွန်း16အထက်၄ယောက်စုံတို့ပူရပြီသမောယူတက်သမောယူဆက်ဖာခံစားနေရပြီဘယ်နဲ့တော့ဖွဲ့မှာဘလို့မြောက်ကိုလေလဲမဲ့ဝဲတာတော့မထောက်ခံစားယူရမှာလေသိပြောသလားအဲကိုရမဘလို့လို့ဟမ်တွေ့ပြီလားလာရာဒေါသလူတယောက်ထားဆဲမှာဒေါသလို့မထင်နဲ့ပျော်ရွှင်မှုတွေဆုံးရှုံးသွားတာလေဒေါသပဲဒါပါပဲဒါပါပဲနော်အဲ့ကြပြောတာရှင်မရဲ့ဒါဘာဖြစ်တာမှန်လို့တိတ်လျှော့တွက်တာကိုအပြစ်ဟာဒီလိုတိုင်းမကြီးမကြီးသေးတာကြီးတာနဲ့မဆန်ဘူးကြောက်ဘူးဝိသားပဲမိသားတေးသေးတွေလည်းပဲပြတ်တာတစ်ခုလုံးပြာကျစေတယ်ဆိုတာလေကြောက်ဘူးသားပဲဒေါသတေးသေးတွေလည်းပဲအပယ်ကျစေတာပါပဲအပယ်ကျတာနောက်ထပ်အောင်နောက်ဘွားမှာအကျိုးပေးမယ်ကိစ္စခဏထားလိုက်လူတွေကလေအေးဟိတ်ဆိုတဲ့အကြောင်းတရားကိုတိတ်လျှော့တွက်တာအဲ့အကြောင်းတရားရှိလို့အခုအကျိုးတရားရနိုင်မလားပူးနေပြီတနည်းအားဆုံးလာကြတဲ့တကားတွေတို့မှလည်းပူပူစရာလေးတွေရှိတာ哦တကယ်တကယ်ကပြန်စဉ်းစားကြည့်နော်ဘာမှမဆိုင်သေးဘူးပြောရမှာပေါ့နော်တကယ်တော့ဆိုင်တယ်လို့ဖြစ်သွားပြီစိတ်က attach သွားလို့တော့ကိုယ်က attack တိုက်ခိုက်ခံရတယ်အဲကြောင့်လောဘရှိခြင်းဒေါသရှိခြင်းမောဟရှိခြင်းဟာလူတစ်ယောက်ကောင်းကျိုးတစ်လုံးမှာပေးညာတော့မှပြောခဲ့တယ်အခုအပြော်ရည်ဆုံးရှုံးပြီကြည်ကြတဲ့ဒုက္ခမဟုတ်သေးဘူးတဖြည်းဖြည်းနဲ့လောင်နေပြီနော်အရာဒေါသအဲ့ဒါကြောင့်လောင်တဲ့အတွက်ပူတယ်ပူတဲ့အတွက်အောက်မှာအပူကဆောင်းနေပြီးသားအရာမရတဲ့ပေါ်တယ်အဲ့ဒါဆိုဆိုဟိတ်ကြည့်မယ်ဧကာယတဲ့ကမောဟဟိတ်ကြောင့်မောဟဟိတ်ကြောင့်ပေါ့နော်တိရစ္ဆာန်ဖြစ်ရပြီဒီတိရစ္ဆာန်ဖြစ်တဲ့ဆိုတာရံဖြစ်လာတာမဟုတ်ဘူးမောဟမူစိတ်ကြောင့်ဖြစ်တာဘယ်သူနဲ့သွားပေါင်းတာလဲမောဟနဲ့သွားပေါင်းတာအကြောင်းတစ်ခုတော့မဟုတ်တော့ဘူးဒါကြောင့်မို့ပဋိစ္စသမုပ္ပါဒ်လို့ခေါ်တယ်အကြောင်းတစ်ခုပေါ်မိပြီးနောက်ထပ်အကြောင်းတစ်ခုကအကျိုးပေးနိုင်အောင်လုပ်တာဒါကြောင့်မို့အဝိဇ္ဇာနဲ့သင်္ခါရပေါင်းလို့ဝိညာဉ်နှံ့ယုတ်ဖြစ်လာတာဟုတ်ပြီနော်နောက်ထပ်လာမယ်မကြည့်တွေ့မှာဘုရားတော်ကတော့လွယ်လွယ်ပြောတာလောဘပဲပြောတာကိုတကယ်လောဘလို့ပြောရင်မျက်စိထဲမှာမြင်ထားလိုက်မောဟပါပြီသားလောဘတစ်ခုတည်းပတော်မှာမဖြစ်ဘူးဒါကြောင့်သူပါဟောဒွိဟိဒါပေမဲ့ဒီမှာရေးစရာနေရာသိမရှိတော့ဘုရားတော်လောဘတစ်လုံးတည်းကြီးပြီးမယ်ပေါ့နော်လောဘကိစ္စမှာကပိဒါအဓုရကေဒီနေရာလေးပြောဖို့အဓုရကေဒါတွေကနံယုတ်တွေနော်နံယုတ်တွေချက်ချင်းရတဲ့အကျိုးတွေမဟုတ်ဘူးအောက်ပြီနော်အကျိုးဆက်ပြောရမှာချက်ချင်းရတာကအဝိဇ္ဇာသင်္ခါရဝိညာဉ်အောက်ပြီနော်သင်္ခါရဘာလို့တာလဲကံတွေဖြစ်တာကံတွေကျူးလွန်တာဒီမှာဒီသင်္ခါရဒီစိတ်ဟာကံတွေကျူးလွန်စေမှာဒီမှာဒီသင်္ခါရဒီစိတ်ဟာကံတွေကျူးလွန်စေမှာဒီမှာဒီဒေါသမှုစိတ်နှစ်ပါးဒေါသမှုစိတ်နှစ်ပါးဒါကံတွေကျူးလွန်မှာကျူးလွန်တဲ့အတွက်ရလာမှာကဝိညာဉ်ပေါ်လာတာကနာယောဥစဉ်တော်လို့လည်းပြောလိုက်တယ်မောဟကြောင့်တိရစ္ဆာန်ဖြစ်ဆိုကြော်ပြီးပြောလို့ဖြစ်သွားတယ်တကယ်ကအဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဖြစ်တဲ့အတွက်ဘာပေါ်လာလဲနာယောဒါတိရစ္ဆာန်ဆိုနာယောပဲဒီတိုင်းပဲဒီမဲ့လောဘကြောင့်ပိဋ္ဌာဖြစ်ဆိုတာနာယုတ်ကိုသွားပြောတာဟုတ်ပြီနော်လောဘကြောင့်လောဘမှုစိတ်ဖြစ်မယ်ဒါကကမ္မဘဝပဲလောဘမှုစိတ်ဖြစ်ပြီဆိုရင်နေလားဆိုတော့မနေဘူးသူအကြောင်းတရားကိုဗျာဇာတိဝိညာဉ်ဖြစ်မယ်ဇာတိဝိညာဉ်ဖြစ်တော့ဘာပေါ့မလဲ
နာယုတ်ပေါ်တယ်ပိတ္တာအသုရကေဆိုတာနာယုတ်ကိုပြောတယ်ပြီးသွားပြီလားဆိုပြီးသေးဘူးနောက်ထပ်နာမည်ဒေါသဒေါသလည်းပဲဒွိဟိနောဒေါသဖြစ်တဲ့ဆိုတာသီလို့ဖြစ်တာမဟုတ်ဘူးမသီလို့ဖြစ်တာဒါကြောင့်မို့ဒေါသပြောရင်မောဟရှင်ပြန်ရဲ့ဒါစားတဲ့နေရောမောဟမောဟလောဘမောဟဒေါသပြောပါလားမောဟဆိုရင်တလုံးတည်းနဲ့အလုပ်ဖြစ်တယ်ဒါကြောင့်သူ့ကိုထိတ်မှတင်ပြီးထားတာလေလောဘကြတော့လိုချင်မှုကဦးတည်တယ်လေအပြည့်မရှိမှန်သီလို့လိုချင်မှုပေါ်လာတယ်အဲ့ဒီလိုချင်မှုနဲ့လိုက်လို့တော့ဒီလိုလောဘကြီးတယ်ဒီလိုဒေါသကြီးတယ်ပြောစရာဖြစ်လာတာမလို့လောဘဥတက်လိုက်တယ်နောက်ကမောဟလက်မကြီးပေါ်လေသူကကြိုးဆွဲသူကြိုးကန်သူကြိုးဆွဲသူကြိုးကန်သူမမြင်ရတဲ့အတွက်သူ့ကိုဖုံးထားလိုက်တယ်နာမည်ကလောဘနောက်မှာမောဟပါတယ်ဟောပြီးတော့နောက်ထပ်ဒေါသကြောင့်ပါဖြစ်မယ်ငြိယကြတယ်ငြိယကြတယ်ဆိုငြိယသားကိုပြောတာပါပဲအာငြိယသားပဲရှိတယ်ငြိယသမီးမရှိဘူးပေါ့ဒါကြောင့်အဲ့လိုရင်းမှာဆိုလို့ဒီမှာကြီးငရေပဲပြောထားလိုက်တာငရေကြတယ်အဲ့ဒါကနံယုံအဲ့ဆိုဘာလာမလဲရှေ့မှာကြည့်လိုက်သင်္ခါရဝိညာဉ်ရှိပြီသားသင်္ခါရဝိညာဉ်ကဘာချပြတာလဲအမကြီးအဝိဇ္ဇာတဏှာရှင်ကတဏှာပြောဒေါသဘာလာလောက်တာတော့မေဟုတ်မှာအာဟုသူဟာတဏှာပဲအမကြီးဒါအဝိဇ္ဇာကနာဥပါဒံဆိုစကလောဒီဂျာရဲမှာပေါ့နော်ဒီမှာတရိစ္ဆာန်ပိဒါအသူရကေငရေဆိုတာကနံယောဒီထဲမှာလင့်လုပ်ပြီးသားရှိတယ်။ဘာကြောင့်လင့်ဖြစ်တာလဲဆိုရင်သင်္ခါရဝိညာဉ်ကြောင့်ဒီပကြည်တာညီမပေါ့အဲ့ဆိုဆိုတော့အပေမကြားခြင်းဘူးမကြားခြင်းထိမဖြစ်နဲ့မဟုတ်ဖြစ်မှာပဲလေမောဟဖြစ်မှာလောဘဖြစ်မှာပဲဒေါသဖြစ်မှာပဲဒါပေမဲ့ဖြစ်လာတဲ့အခြေအနေကိုကြည့်ပြီးတော့ရှောင်နိုင်အောင်ကြိုးစားအဲ့ဒါကဟောဝိရတိခေါ်တယ်အဲ့ဆိုရှောင်နိုင်အောင်ကြိုးစားဆိုရင်တော့အကုသိုလ်နဲ့ကောင်းလုံလောက်တော့ဘူးလေကုသိုလ်နဲ့မှလုံလောက်တော့မှာပေါ့ဗျာအကုသိုလ်ရှိတော့ရှောင်မှာမဟုတ်ဘူးဗျာကုသိုလ်ရှိမှမှာရှောင်မယ်ဒါဆိုရင်လူကြီးကုသိုလ်မှာရှိပြီသားလောဘရှိမယ်ဒေါသရှိမယ်ဧကဟိရှိပြီလားမောဟရှိမယ်ဒါဆိုရင်အကုသိုလ်ထဲမှာဖိတ်သုံးမျိုးရမှာပေါ့ဟောဓမနာအမျိုးအစားနေလဲဆိုနှစ်မျိုးတဲ့ဧကဟိဒွိဟိဒါမဲ့ဧကဟိဒွိဟိမှာဒွိကနှစ်ခုလောဘဟိဒေါသဟိဟောပြီနော်အဲဆိုရင်စိတ်ကိုပြန်ကြည့်မယ်ဆိုရင်ဧကဟိဆိုရင်မောဟမှုစိတ်နှစ်ပါဒွိမှာပါတဲ့လောဘဟိမောဟဟိဆိုတော့လောဘမှုစိတ်ရှိပါတွေးမှာပါတယ်ဒေါသဟိမောဟဟိဆိုရင်ဒေါသမှုစိတ်နှစ်ပါဒါပေမဲ့ဟေတုသင်္ကားမှာကျတော့ခန္ဓာထက်မပြောဘူးဘုံထက်မပြောဘူးအဲ့ဒီခန္ဓာအဲ့ဒီဘုံဖြစ်တာဘာကြောင့်ဖြစ်တာလဲစိတ်ရဲ့ဖြစ်စဉ်ကြောင့်ဈာမဥစဉ်ဝီထီပိုင်းတစ်ပိုင်းခံနေတယ်ဝိတိပိုင်းကိုနားလည်ပြီးမှဝိတိမုတ်ပိုင်းပုံပိုင်းကိုစဉ်းသွားတာ how to link ဆိုတာဘယ်လိုလုပ်ပြီးတော့ထိတ်ဆက်တယ်လဲဆိုတာကိုပြတဲ့ခါမှာပေါ်လာတာဒါပေမဲ့အခုကနားလည်အောင်ဆိုတော့ပြောပြလိုက်တာကိုတန်းစီပြီးသင်သွားရင်အောက်တာပေါ့အခုကဥစဉ်တော့ဒီပိုင်းနဲ့ဒီပိုင်းအကြာကြီးနေမှာသွားချိတ်တယ်ဆိုတော့အကြောင်းတရားတွေကအကျိုးကိုချိတ်တဲ့နေရာမှာဝေးกว่าနေတော့လေပေါ်လည်းလည်းမမိလို့ဖြစ်သွားတာဟုတ်ပြီနော်အခုအိတုသင်္ကမှာပြောတာကတော့ရိုးရှိရှင်းလေးပဲထိတ်နေစိတ်ဖြစ်ပုံကိုပြောတာတနည်းပြောရင်အဝိဇ္ဇာသင်္ခါရတဏှာဥပါဒံကမ္မဘဝအကြောင်းပဲပြောတာဝိညာဉ်ဉာဏ်ရောတဏှာဖတ်တာဝိညာဉ်အကြောင်းတို့မပြောဘူးဘယ်မှာတော့ပြောမလဲဆိုရင်ဝိတိမောဘမှာတော့ပြောတယ်ဒါပေမဲ့ကြိုသိထားလိုက်လောဘဖြစ်တယ်ဒေါသဖြစ်တယ်သို့မဟုတ်လောဘမှုစိတ်ဖြစ်မယ်ဒေါသမှုစိတ်ဖြစ်မယ်သောမောဟမှုစိတ်မြေကြိုက်တာဖြစ်ပြီဆိုရင်ဖြည့်စေနိုင်စွမ်းရှိတယ်เนาะအေတုဆိုတာဖြည့်စေနိုင်စွမ်းရှိတယ်အကောင်းတော့ဖြည့်စေမှာမဟုတ်ဘူးเนาะမကောင်းတာဖြည့်စေမှာဒါဆိုမကောင်းတာဖြည့်စေတဲ့အရာကိုယ်ရဲ့စိတ်ထဲမှာပေါ်လာပြီဆိုရင်တော့အဲ့ဒီမကောင်းတာကိုကောင်းတာနဲ့အစားထိုးနိုင်အောင်ကြိုးစားဟ
အောက်ပြီးတော့အကောင်းတာနဲ့စားထိုးတာတွေ့စားမယ်ဆိုနောက်ထပ်တွေ့ထဲမှာကုသိုလ်ဆိုတာပါသေးတယ်နော်ရမယ်နော်ကုသိုလ်အပါရဖြစ်တဲ့လို့ဆိုတော့အကုသိုလ်ဖြစ်တဲ့ပုံပုံတွေနေနဲ့ကုသိုလ်အစာထုတ်ဖို့လိုအပ်လာတယ်ဒါအ ਨੇ ဆုံးကုသိုလ်နဲ့တော့အစာထုတ်မှာနိဗ္ဗာန်ရောက်တာတွေဘာကြီးခဏထားဘာဖြစ်လို့လဲဒါမေးစရာဖြစ်လာတာပေါ့နော်မေးစရာဖြစ်လာတာပေါ့မေးတာကိုဖြေဖို့လဲအကြောင်းပြချက်လေးရှိဖို့လိုအပ်တာပေါ့ဗျာမိလင်နာမင်းကနေပြီးတော့ရှင်သာဂတိနာမေးတယ်မေးကောင်းလေတော်တော်လေးအဆင်ပြေတယ်ပြောရမှာပေါ့လေ तू ကလည်းကြွန့်ကျင်တဲ့ပုံပေါ့ပေါ့ဗျာသမတက်ပေမတက်မှမဟုတ်ပဲနဲ့အရင်ကလေနိုင်ငံအုပ်ချုပ်တဲ့ပုဂ္ဂိုလ်ကြီးစတော်တော်တက်တယ်ဗျာဘုရားဝါဒကိုကိုးကွယ်တယ်ဆိုတဲ့ပုဂ္ဂိုလ်ကဗုဒ္ဓစာပေကိုလေကျွမ်းကျင်အောင်လေ့လာထားတာတွေ့ရတယ်ဘုရားဝါဒကိုးကွယ်တဲ့အချိန်မှာစာပေမကျွမ်းကျင်တဲ့တွေ့ဆုံးဖြတ်ချက်တွေမှားခဲ့တာတွေရှိခဲ့ဖို့တယ်အတော့ကသူအမှန်နေတဲ့ပုဂ္ဂိုလ်တွေဟာသူ့ကိုကြောက်လို့နေတဲ့ပုဂ္ဂိုလ်ရှိတယ်အဲသူ့စီကလိုချင်လို့နေတဲ့ပုဂ္ဂိုလ်ရှိတယ်ဒါကြောင့်မို့အာနာအလွယ်သုံးစားလုပ်တတ်တယ်ဆိုတော့သူသိသွားတဲ့ချိန်ကစပြီးတော့မဖြစ်တော့ဘူးငါကိုယ်တိုင်သိအောင်လုပ်မှာဖြစ်မှာအဲ့မှာစာတောင်းသင်တယ်ဒီနေ့ပဲခုမိလိန္ဒာမင်းကြီးမိလိန္ဒာမင်းကြီးစာတတ်တာမှလုံးနေယောစာပေမဟုတ်ဘူးဗုဒ္ဓစာပေပါကျွမ်းကျင်တာအဲ့မှာသူကမေးတယ်မေးကောင်းပေါ့နော်အရှင်ဘုရားလူတယောက်ကနှစ်တရာလောက်အပြည့်ကျူးလွန်ပေမဲ့လို့ဒီခါနေ့မှာဘုရားကောင်တွေအောင်ပြုလိုက်တာနဲ့နတ်ပြည်ရောက်တယ်လူရှင်များတို့ဟောတယ်နော်ဟုတ်တယ်ဟောတယ်ဟုတ်ပြီသူကနင်းတော့မှာ ਉਹ လူလဲရောဗျာတခါလေးသံမီးယုံနေငရေကြတယ်လို့လည်းရှင်မြတ်တို့ဟောတယ်နော်ဟောတယ်ရှင်မြတ်ကိုသိပ်ပုံနဲ့မကြဘူးလေပုံမှန်နှစ်တရာပြည့်ကျွန်းတော့တယ်ခဏလေးပြရအောင်ပြတယ်နှစ်ပြရောက်ဒီလိုကတခါလေးအပြည့်ကျွန်းတော့ငရေကြတယ်ဒီတော့ယုံဘူးမယုံတာကြောင်မဲ့သူကတော့ယုံဘူးမယုံတာကျွန်းချက်တော့ဟောအောင်သူစံတတ်တာမဟုတ်ဘူးနော်ရစ်တာရစ်တယ်ဆိုတာလည်းပဲတကယ်တကယ်ကအခုခေတ်လူတွေကိုချစ်လို့လည်းဖြစ်မှာပေါ့နော်အဲ့လိုမေးတယ်မေးခွန်းထွက်လာတဲ့တွေ့ဖြည့်တဲ့ပြည့်ကြည့်ပြီးတော့သူနားလည်လို့ရှားသွားတယ်မှန်တာပေါ့နှစ်တရာအပြည့်ကျူးလွန်ပေမဲ့လို့ဗုဒ္ဓရဲ့ဂုံဓမ္မရဲ့ဂုံသံဃာရဲ့ဂုံနှုံသားထက်ဝင်သွားတဲ့အခါမှာအဘယ်ကလို့ပြီးနတ်ဖြစ်တဲ့လူလည်းရှိလို့တခါလေးအပြည့်ကျွလွန်တယ်ငွေကြတော့တဲ့ပုံကိုလည်းရှိလို့အဲ့မှာသူကဥပမာပြန်ပေးတယ်တခါကြီးသဲတို့ခြောက်တို့တွေ့ခုလားတွေ့ခုတယ်ဗျသဲကသစ်သေးလေးတခါကြီးသဲကိုပြစ်ချလိုက်ရင်ရေထဲနစ်လားအာနစ်တာပေါ့ဗျာကြောက်ခဲဆိုရင်ကောနစ်တာပဲဗျာဒါပေမဲ့တကူကူခံထားမဲ့ဆိုရင်တော့နင့်လားရှင်မရဲ့အခန်းရှိမှာတော့ဘလို့ကနင့်စက်ကြောင်းမရှိဘူးဗျာအခန်းဆိုတော့ဥစဉ်တို့လှေတို့သင်ပေါ်တို့နဲ့ဥပမာပြရမှာပေါ့နော်အောင်ကအခန်းမရှိရင်ဘလောက်ပဲသေးငယ်နေပါစေနစ်တာပါပဲအောက်ကခန်းရှိရင်ဘလောက်ပဲကြီးမားနေပါစေမနစ်ပါဘူးတဲ့အိဗယ်ကတော့ဗျာကံကိုကျွန့်လို့တဲ့အခါမှာပင်စာနန္ဒရကံဖြစ်တဲ့ဂရုကံတော့မဖြစ်စေနဲ့ပင်စာနန္ဒရကံဆိုတာရှိတယ်ဥစဉ်တို့သင်ခဲ့ပြီသားဂရုကံဆိုတာလေဂရုကံဆိုတာကအဖေကိုတတ်တာအဖေကိုတတ်တာယဟန္တာကိုတတ်တာသံဃာကိုနှစ်ဖက်ကွယ်အောင်လုပ်တာပြီးရင်ဘုရားကိုသွေးစိတ်တဲ့အောင်ပေါ့နော်တကယ်တော့ဘုရားဒုက္ခပေးတာပါပဲဒီအချက်၅ချက်ကိုကျူးလွန်ထားရင်တော့ဒီဝန်သေးပြီနောက်ဘဝမှာဘလို့မတားနိုင်စွမ်းရှိမှာဟောဖို့ဘလောက်ပဲလေကကြည့်တယ်ပြောပြောကြားလာတယ်ကြောက်တုံးကြီးကတင်တာမဟုတ်ဘူးအပေါ်နေအုံးနဲ့ကြားလာတာမို့လို့အောက်ကအခန်းလည်းပဲပြည့်စည်ပြီးတော့နေရတာပဲလေဗျာဦးဇေပစ္စည်းပိုင်းတင်တဲ့အခါမှာလှေထောက်တင်ပုံသတိထားရတယ်
တော့ရေးပေါ်မှာရှိတာပေါက်ပြီးလဲနေတတ်တယ်ကွဲပြီးလဲနေတတ်တယ်ရုတ်တရက်ဝုန်းနဲ့ပစ်ချလိုက်ကြည့်ပါလားတိတိလေးပစ်ချရင်ဘာမှမဖြစ်ဘူးကြီးကြီးမားမားသာအုန်းနဲ့ပစ်ချကြည့်လေဆောင်းလို့လည်းပဲရေဝင်ပြီးရေနေတတ်တာဟုတ်ဗျလေပေါက်ပြီးလဲပဲရေဝင်ပြီးရေနေတတ်တာဒါကြောင့်ပစ္စည်းတွေဖြည်းဖြည်းချင်းချရတာကြွေဒါကလေးနဲ့ပတ်သက်ပြီးတည်တဲ့ပုံပေါ်တော့ကျွမ်းကျင်တာပေါ့နော်လေကြီးကြီးတွေပစ္စည်းကြီးတွေတင်တဲ့အခါမှာ crane ကိုအခုဆို container နဲ့တင်တယ်မလားပြစ်ချတာမဟုတ်ဘူးဗျဖြည်းဖြည်းချတာပြစ်ချကြည့်ပါလားလေးတယ်ရနဲ့ပြစ်ချရင်နင့်မှာပဲလေဒီတိုင်းပဲ group can ဆိုတာလေးတယ်အတွက်ပြစ်ချလိုက်တာနဲ့တူတာမဟုတ်အောက်ကတော်တန်ခံနိုင်ဖို့ဒါမဲ့ group can မဟုတ်တဲ့ can တွေကပြစ်ချတာမဟုတ်ဘူးဖြည်းဖြည်းချင်းချတာနဲ့တူတဲ့အတွက်အောက်ကအခန့်ရှင်းတော့မနင့်ဘူးဆူလိုတာကဧကရေးပဲဖြစ်ဖြစ်ဒွေးပဲဖြစ်ဖြစ်အကူတုံနဲ့ပတ်သက်ကျူးလွန်ထားပါစေဟောအ ਨੇ စုံဖလီနဲ့တူတဲ့ဒွေးဟိကုတုတော်လုထဖို့လုပ်သေးတယ်ကုတုမလုထရင်တော့ဘာမှအာမမခံဘူးဘာဖြစ်လို့လဲတမ္ပတတိကတော့သက်သေရှိတာပဲတမ္ပတတိကတို့ဆိုရင်250လောက်လူတက်တဲ့လုပ်ငန်းလုပ်ခဲ့တာဒါပေမဲ့သူပါပြင်သွားလေဖျားတရားတန်ခိုင်းနာသုံးပါနှုံးသားတဲ့ကိုကြောက်အောင်ထက်သွားတယ်။အရှိမလူတတ်တဲ့ပြည့်ရကြီးတာမဟုတ်လားကြီးတာ။ဒါပေမဲ့မတူတဲ့အချက်ကိုကြည်ထားအောင်။ဖျားပွင့်တဲ့ကာလနော်ဖျားဖြစ်နေတဲ့ကာလမှာဗိမ္မိဒါရာအုပ်ချုပ်တဲ့နိုင်ငံကမကရတိုင်။နေတာကမြို့တော်ကရာဇချုပ်။အခုဒံပါဏတိကရာဇချုပ်မှာ။အဲဆိုတော့အဂရီရောမလိုက်စားစိတ်ချတကယ်အပြည့်ကြီးကြီးမားမားကျွလွန်တဲ့ပုံကိုမှတည်တံဖြစ်တာအမြင်ကတ်လို့ဖန်ပြီးတတ်တဲ့ထဲမှာမိမိသားတော့မပါဘူးဒီတော့ဖရားရဲ့တရားနာတဲ့အပြည့်သူတို့အရိယာတွေမလုပ်ဘူးဘတော်မှလုပ်မှာဒါဆိုအရိယာကအဲ့တည်တံကြမဲ့လူတွေကိုသူအမိတ်ချတာလားဒါသူလုပ်မဟုတ်ဘူးသူလက်ကြည့်မှာမဟုတ်ဘူးတရားရုံးအပြည့်သားမင်းတို့ဒီနေ့ချောက်သွားလို့ဘယ်သူပြောမှာတော့ဒါသူနဲ့ဘာမှမဆိုင်ဘူးတရားရုံးလုံးမှာပဲတရားရုံးကလုပ်တဲ့အရာတိုင်းကိုဘယင်ဘလို့လို့သွားတင်မှာတော့တင်စရာမှမလိုတာအဲ့မသေးတဲ့ကြားတဲ့ပုဂ္ဂိုလ်တော့အသက်ခံတာပဲတကယ်ကိုသေတဲ့ကြားတဲ့ပုဂ္ဂိုလ်ဆိုတာတကယ်အပြည့်ကျွလို့တဲ့ပုဂ္ဂိုလ်နော်အမြင်ကတ်လို့သေတဲ့ကြားတဲ့မှာမပါဘူးအဲ့ဆိုတော့သေချာတာတော့အရိယာတရားမှာပါမှာမဟုတ်ဘူးအရိယာတရားမှမပါတဲ့အတွက်ပင်စန္ဒန်တရားကံကျွလို့ရမရဘူးဂရုကံကျွလို့တာမဟုတ်ဘူးမဟုတ်တဲ့အတွက်သူ့ကိုခံပေးမယ်ကပေးမယ်လှေနဲ့တူတဲ့ကုသိုလ်ကိုရှင်သာရိပုတ္တရာဆီမှာသူလုပ်ပြီးသွားတာဒါကြောင့်သူအပဲလွတ်သွားတယ်ဒါဆိုသန္တရာရှိနေမယ်ဆိုရင်တော့ဒီလူဟာဒုက္ခမရောက်နိုင်ဘူးလားမေးစရာပေါ့သူကျွလို့တာတဲ့အပြည့်အကံတမျိုးမျိုးပြောင်းပါပဲဒီဘောမှာမပေးပင်မဲ့နောက်ဘောမှာမပေးပင်မဲ့ဒီဘောမှာမပေးတာကဒိဋ္ဌာဓမ္မမပေးနိုင်တာနောက်ဘောမပေးနိုင်တာကဥပါပေစာမပေးတာဒါပေမဲ့အပရာပရိယတော့မင်းနဲ့အကြောင်းတိုက်ဆိုင်ရဲ့အကျိုးတော့ပေးအောင်ပါပဲလုံးဝသာပြီးတဲ့နေရာတနေရာပဲရှိတယ်လိုက်ပဲရှင်းအင်ဂူလီမာလာကြည့်လိုက်အများကြီးသတ်ပြီလားအများကြီးသတ်ပြီရန်နာပြန်အောင်လုပ်သွားတယ်။ကံလိုက်လို့မပြီးတော့ဘာဖြစ်လို့လဲအဝိဇ္ဇာသင်္ခါရအောက်မှနေနေရင်ဖြေလန်းမရှိပါဘူး။ဖြေလို့လည်းမလုပ်ပါဘူး။အဝိဇ္ဇာသင်္ခါရလည်းလန်းမမီအောင်နေလိုက်။လည်းလို့မပြီးဘူး။အဲ့ဒါကံပြောက်တယ်။အဲ့ဒါအဟောတိကံဖြစ်တယ်။ဒါကြောင့်အပရာပရိယဝရိညကံရဲ့အဟောတိကံဖြစ်တဲ့အချိန်ဟာနိဗ္ဗာန်ရောက်တဲ့အချိန်။နိဗ္ဗာန်မြောက်မခြင်းတော့စင်ချာဒါပေမဲ့တပွားစာလုံးတော့အမခံပေးနိုင်တယ်။ဒါဆိုဒီလိုကျွလွန်တဲ့ကြားတဲ့အပြည့်တွေလုံးဝမပြောင်းနိုင်ဘူးလားပြောင်းနိုင်တာပေါ့ကုသိုလ်သာလို့ခုနပြောပြတာလေကြီးလေးလေးတင်ပေါ်ကြီးလေးလေးနေဖို့ခက်လေလေးပဲတိုက်တဲ့ပစ္စည်းတင်ပြောမှာပေါ့ရှင်မြိုင်တိုက်တဲ့နေသွားတာကြတော့ပြောပြီးသားလေကြီးတာမှန်တယ်ဒါပေမဲ့အပေါက်တော့မပါစေနဲ့ကုသိုလ်လုပ်တယ်အာကုသိုလ်တော့မပါစင်းနဲ့လေအဲကုသိုလ်လုပ်တယ်ဆိုပြီးတော့လေတည်တယ်ဆိုတော့
လေတဲ့တဲ့ပုဂ္ဂိုလ်တိတဲ့အတိဆုံးရန်ကောင်တယ်လို့ရတာမဟုတ်ဘူးဦးဇင်းတို့တော့ကြုံရင်လေလိုက်ခဲ့ပါဦးဇင်းတို့ရွာပဲဦးဇင်းတို့ရွာတော့လှေတဲ့တာမဟုတ်ဘူးလှေဦးဇင်းတို့ဆိုလှေတဲ့တယ်မကောလှေတော့တဲ့ခေါ်တာပေါ့နော်ဦးဇင်းတို့ရွာပြီးရင်အင်းကြီးရွာရှိတယ်ပြီးတော့တောရှိရွာရှိတယ်ပြီးရင်မောင်မကန်ရွာရှိတယ်မောင်မကန်ရွာတကျော်လုံးအဲ့မှာလှေတော့နေကြတာတိတ်ကိုယ်နဲ့ယူရတယ်လှုပ်တဲ့ခါမှလည်းတော်တော်ကိုတိကျရတယ်အဲ့ထိခိုက်တာနဲ့ပေါက်လို့လည်းမဖြစ်ဘူးပဲနဲ့ဗျာတွိုင်းနဲ့လည်းလှေကွက်လို့မဖြစ်ဘူးရှင်မျိုးစင်တာဟာကွက်မရှိအောင်ကုံလုံးဘီယူဆိုင်ပြီးလောက်ရတယ်အဲ့ဒီလောက်လောက်တဲ့ပုံကိုပညာမတတ်ပဲလောက်တဲ့လူတရားမှမရှိဘူးဒါကြောင့်မို့လှေဟာဆွေးမှာပဲနေမှာပဲဒီတိုင်းနေဘူးပညာတတ်ပြီးလောက်တာเนาะဒီတိုင်းပဲသိပြီးလောက်တဲ့ပုံကိုတွေ့ကုသလို့တဲ့ခါမှာဟာကွက်မရှိအောင်လောက်ရတယ်အဲ့မသိပြလောက်ရင်တော့ဟာနေမှာเนาะဟာနေမှာအဲ့ဒါစဉ်းစားတော့ဟွန်းဆိုပါစို့တိုက်တက်နေသူတို့ဘာမှတွေးချင်မရှိသေးဘူးရေခဲနဲ့တိုက်တဲ့အခါမှာဒီသင်္ဘောမှာရှိတဲ့သံပေါ့နော်သံကြော့ခေါ်ပါပေါ့ခန္ဓာရှိတယ်မရှိသေးသူမဆန်ထားဘူးဘာဖြစ်လို့မဆန်တာလဲတွေးချင်မှမရှိတာအခုကြည့်လိုက်သင်္ဘောတွေဒီရေကတော့ပြင်းအောင်ပြင်းနေရေခဲပြင်းအောင်ဖွဲ့ပြီးသွားနေတာလေဘာဖြစ်လို့အတွေးကြုံအတိကပြေးသွားတာဒါအသီးသံမှန်သွားရင်အရာရာထိုးခွဲနိုင်တယ်ထိုးပေါက်နိုင်တယ်။ဘာရေးမှမဝင်ဘူးဘာရေးမှမဝင်ဘူးတနည်းကားပဲဦးဇင်းတို့ဒီဟိုပေါ့ဗီဒီယိုတစ်ခုကြည့်လိုက်တယ်ပုံမှန်တယောက်တင်ထားတာရေခဲပြင်းမှာတင်ပေါ်သွားနေရေခဲတွေခွဲပြီးတော့သွားနေတယ်တကယ်နေကြတော့နေတယ်နေမှာပေါ့အတွေ့အကြုံရှိတဲ့အတွက်အသီးကမပြေစုံဘူးမပြေစုံတဲ့အတွက်ဘလောက်ပဲလုံအောင်လုပ်တယ်လှုပ်ထားတယ်ပြောပြောလာတိုက်တဲ့အခါမှာခံနိုင်မရှိတော့နေတာပဲဒီတိုင်းပဲဦးဇင်းတို့တိုက်ခံရမှာတော့တိုက်ခံရမှာဒါကြောင့်မို့အခုပြောမှာတွေ့ဟဲ့တွေ့ကအတိုက်မခံနိုင်ဘူးဒါပေမဲ့အတိုက်မရှိတော့မနေနိုင်ဘူးတွေ့ကြောင့်အတိုက်ခံနိုင်တယ်အခုပြောမှာတွေ့ကိုပြောပါဘာဖြစ်လို့တွေ့ကိုစပြောတာဆိုတွေ့မျိုးစားနှစ်မျိုးရှိတယ်လေအာဟုတုရဲ့ကုတုရဲ့ဘလောက်ပဲအာဟုတုတွေရှိခဲ့ရှိခဲ့တွေ့နဲ့တောင်ခံနိုင်နေရှိတယ်ဒါပေမဲ့လုံးအောင်ဆိုတော့တွေ့ကဆွမ်းဘူးဟုတ်ပြီနော်တွေးမှာနှစ်မျိုးတည်းမှာခုဒုတိယတစ်မျိုးကတွေးဟဲ့သူကမတွေးရရင်ကုသိုလ်ကုသိုလ်တွေးလေသတိထားနော်အခုဦးဇင်းတို့လှေနဲ့တူတာကိုပြောနေတာအာကုသိုလ်ရှိတယ်လူဆိုင်ရှိတယ်ဒါပေမဲ့ဘလောက်ပဲတည်တည်အခံမရှိရင်နင့်မှာပဲနော်ဘလောက်ပဲကြည်ကြည်အခံရှိရင်မနင့်ဘူးဆိုလိုတာကအကုသိုလ်ရှိပါစေ။ဒုစရိုက်ကျူးလွန်ထားပါစေ။ကုသိုလ်တော့မလုပ်ပဲမနေနဲ့လို့ပြောတာ။အ ਨੇ ဆုံးတွေ့လေတော့ရှိပါစေအောင်။တွေ့နဲ့တော့လေရအဝေးသွားလို့တော့မရဘူးနော်။လှိုင်းတန်းမခံနိုင်ဘူးနော်။တွေ့နဲ့လေတော့လေပဲတော်တောင်မနေဘူး။ရည်သေးမှသွားလို့ရတယ်။ရည်သေးနဲ့ရည်ရှိရင်လည်းမတူသေးဘူး။ရည်သေးမှလေတိုင်းမရှိဘူး။ဒီလိုဆိုကံထဲမှာရှိတဲ့ရေကိုပြောတာတော်ယုံတိုင်းဝင်လှေနဲ့ကံထဲမှာသွားလို့ရတယ်တော်နံလှေနဲ့ပင်လယ်မှာသွားလို့မရဘူးအခုကတော်တန်လှေဟုတ်ပြီနော်ကိုလှူထားတဲ့ကုသိုလ်တွေဟာဘလို့လှေမျိုးစားဆိုသိရမှာနော်ဟုတ်ပြီဒွေဟိတ်ဒါကုသိုလ်နဲ့ဆိုင်နေဟုတ်ပြီနော်ဒွေကုသိုလ်နဲ့ဆိုင်နေဆိုတော့သူကဘာလာမဲဆိုတော့ရှိတာကကုသိုလ်ရိကသုံးခုရှိတယ်အာလောဘအာဒောသအမောဟဆိုသုံးခုရှိတယ်ဟုတ်ပြီလမ္မာကအာဒောဘအာဒောသသူတို့ကတွေ့ရဲ့ဘယ်လိုများဘူးလေသောပနာသာရဏမလားခွဲလေကြက်လို့ခွဲခွဲလို့မညာဘူးရေကြည့်လိုက်ကိုကိုကိုရေကြည့်မော်ရုပ်ကြည့်လိုက်နောက်ဆုံးကိုပဲရုပ်ပြမှာဗဒတတိခီရီအော်တပါအာလောဘအာဒောတာတွေ့လားဘယ်လိုမရဘူး combine ဆိုတော့တွဲနေတာချစ်လို့ပေးတယ်ပေးခြင်းလို့လည်းပေးတယ်ပေးခြင်းလို့ဆိုတာမုန်းလို့ပေးတာမဟုတ်ဘူးအဲ့မဲ့အာလောဘဆိုတာပေးတာအာဒောတာကချစ်တာမုန်းတာမဟုတ်ပါဗျာမမုန်းလို့ပေးတာပေါ့ပေးတယ်ဆိုတော့ဆိုကြတဲ့ကမမုန်းလို့ပေါ့ဘယ်လိုမရဘူးအဲ့ဒါဒါနလည်းဟုတ်တယ်သီလလည်းဟုတ်တယ်ဘာဝနာလည်းဟုတ်တယ်ဟုတ်ပြီနော်
င်ဟာဒီမှာအာလောဘအာရောသာဟိနဘနဲ့ပေါင်းတာအများကြီးမရှိဘူးအများကြီးမရှိဘူးညာနာဝိပယုတ်တွေညာနာတန်ပြုတ်တွေမဟုတ်ဘူးအဲဆိုရင်သောပနာစိတ်ထဲမှာပေါ့နော်ကာမသောပနာ24ပါရှိ24ပါမှာညာနာဝိပယုတ်က12ပါရှိတယ်ညာနာဝိပယုတ်ညာနာဝိပယုတ်ဘာဖြစ်လို့ညာမရှိတာလဲဆိုရင်ကြည့်လေအာလောဘအာရောဒပဲပါတာအာမောပညာမပါဘူးစစ်သေးပဲပြန်ကြည့်နော်19 3 2 day ဆိုတာဘာမှမဟုတ်တဲ့၃နာမှကုသလုပ်တဲ့ခါမှာပါရမပါတာဘာမှမဟုတ်တဲ့နှစ်တောင်မှကုသလုပ်တဲ့ချိန်မှာပါရမပါမှာလေတကယ်တကယ်ထက်တန်းကြတဲ့ပညာကြတော့ပါဖို့ပဲလွယ်မလဲဟုတ်ပြီနော်ညာနာဥပယောဘယ်နှပါရှိမှာလဲ12ပါပဲရှိဥဒမ4ဝိဘမ4ကရိယာမ4ကာမသောမနာစဉ်24ပါရှိတယ်နော်ကာမသောမနာစဉ်24ပါရှိတယ်မမေ့နဲ့နော်မမေ့နဲ့ဒါသာဟိတ်ကိုပြောနေတာဟုတ်ပြီနော်သာဟိတ်မှာပရမအောင်ပြီးသွားတာကနံပါတ်1အာကုသိုလ်စဉ်12ပါပြီးသွားတာအဘိနောနံပါတ်1အာကုသိုလ်စဉ်12ပါအာကုသိုလ်စဉ်12ပါဥစဉ်ခွဲတဲ့ကမှာဧကဟိတ်တွေ့ဧကဟိတ်မောဟမုစိတ်နှစ်ပါတွေ့ဟိတ်လောဘတွေ့ဟိတ်ကလောဘမုစိတ်နှစ်ပါဒေါသတွေ့ဟိတ်ကလောဘမုစိတ်10ပါဒေါသတွေ့ဟိတ်ကဒေါသမုစိတ်နှစ်ပါပေါင်းတော့12ပါဩ82ပါမှာ12ပါပါသွားပြီ59ပါတန်တယ်အဲ59ပါထဲမှာဥစဉ်နံပါတ်3အုပ်စုမှာကာမသောဘနာ24ပါရှိတယ်။အဲဒီကာမသောဘနာ24ပါညာနာတန်ပြုတ်12ပါနဲ့ညာနာပြုတ်12ပါဆိုတာရှိတယ်။အောက်ပြီနော်။ညာနာတန်ပြုတ်ကညာနဲ့ရှင်တာလေအမောဟလေ။ညာနာပြုတ်ကညာနဲ့မရှင်လောဘအလောဘအရောတန်နဲ့ရှင်တယ်။ပြင်ထားကြ။နော်မတိပဲလှုပ်တဲ့ပုဂ္ဂိုလ်တွေချစ်လို့လှုပ်တဲ့ပုဂ္ဂိုလ်တွေလူချင်းလို့လှုပ်တဲ့ပုဂ္ဂိုလ်တွေအမကြီးကုသိုလ်၄ပါးဝိဘက်၄ပါးကရိယာ၄ပါးဝိဘက်ကကိုယ်နဲ့မဆိုင်ဘူးအကျိုးပေးမယ်ခဏမေးထားလိုက်ဒါပေမဲ့ရအောင်တော့ဒီလိုယူရမှာနော်ဟုတ်ပြီနော်ကုသိုလ်တွေကဘယ်နှပါးလဲဆိုတော့12ပါးလောက်တော့ယင်ကြည့်ရမှောင်တော့မှကြည့်ကရိယာတော့ကိုဖြစ်မှာမဟုတ်ဘူးအခုမင်းလိနာမင်းကြီးကမေးတဲ့အချိန်မှာရှင်နာဂဒနာပြောပြတယ်မှန်တာပေါ့ရေကေစီအာကုဒဓမ္မသဗ္ဗေတေအာကုလမူလအာကုတုစိတ်မှန်တယ်မြတ်အာကုတုဟိနဲ့တွေ့တယ်အာကုတုဟိနဲ့တွေ့တဲ့အရာမှန်တယ်မြတ်ရေကေစီအာကုဒဓမ္မသဗ္ဗေတေအတောဘာဂင်ဂန္ဒီယအာကုတုအောက်ကိုပဲကြားစီတတ်ပါတယ်အပေါ်ဆွတ်တင်တာထုံးစံမရှိပါဘူးတဲ့လူစားလောက်တဲ့အာကုသဖြစ်တဲ့အောက်ကိုကြားမှပါပဲဒါပေမဲ့ကြားကိုကြားမယ်ပြောတာမဟုတ်နော်ဒါပေမဲ့ရေကေစေကုသဓမ္မသဗ္ဗေတိကုသလမူလာကုသိုလ်စိတ်အားလုံးဟာတဲ့ကုသိုလ်ဟိနဲ့တွဲနေတာကုသိုလ်ဟိရှိမှကုသိုလ်စိတ်ဖြစ်တာပါတဲ့ဒါကုသိုလ်ဟိဒါကုသိုလ်စိတ်ဒါစရတိဒါကစိတ်ဟုတ်ပြီနော်အဲ့ဆိုဘာပြောလဲဆိုရေကေစီကုသတံမှာတပ်ပေတေအောဒံဘာဂင်ကနီယာကုသိုလ်စိတ်မှန်တယ်မြတ်အပေါ်ဆွဲတင်တယ်အောက်ကိုကြားမရဘူးလည်းပဲခံပေးလေရှိတယ်ဒါကြောင့်မို့အပြစ်ကျူးလွန်တာမှန်ပါတယ်ကုသိုလ်ကိုလှူထားတာဖြစ်တဲ့တွေ့တဲ့အောက်ကိုကြားဖို့ကမသေးကြဘူးကြားကိုကြားမပြောလို့မရဘူးဒါဆိုတချို့ရှိမှာပေါ့အဲ့ငါတို့ကမဟုတ်တာလှူထားများနေဖျက်တဲ့မယ်ဟန်လုပ်ပြီးသွားတော့မလုံးနဲ့မကြည့်သူပြောတာအာလောဘတကယ့်ကိုစွန့်ကျင်တဲ့စိတ်နဲ့အာရောဒာလူတိုင်းလူတိုင်းလေကူးစေခြင်းနဲ့စိတ်နဲ့မမေ့နဲ့နော်အမေသူပြောတာကြည့်ဟိတ်ကိုကြည့်ရတဲ့စိတ်ကိုတော့မှကြည့်ဟုတ်ပြီနော်ဟိတ်ကိုကြည့်ဒ
ဒီတော့ပြည်ကျွန်းတော်နဲ့ဟောပြီးဒီတော့ကျွန်းတော်ပဲဗျာလုံးမယ်ဗျာရှင်းမပြောလို့အပြည့်ကျွန်းတော်နဲ့ကုသလုပ်ထိုင်တော့ကာပေးမှာပဲဆိုသူရဲ့ပါဠိမှာပြောထားတဲ့စကားကိုစမ်းနားလည်အောင်လုပ်ပါတယ်ရေကေစေကုသလာတ္တမှာတပိတေကုသလာမူလာကုသိုလ်စိတ်မှန်သမျှကုသိုလ်ဟိနဲ့တွေ့တယ်ကုသိုလ်ရှိမှကုသိုလ်စိတ်ဖြစ်တယ်ကုသိုလ်စိတ်ဖြစ်မှမှာဖြစ်ဘာဖြစ်လဲရေကေစေကုသလာတ္တမှာ
चलो गाँव में ही सही तो अलग ही और भी ना शेनागा दे नागा मिले ना मैं गो बिया पीरे छे मा ब्योरे से गाँव से नो जुआ मा वो तो अब यहाँ से गाँव जुड़ा ले ये केसी कुदा डे माता बीड़े ओडम बागिंग के नियारे कुदो से मैंने मिया अपो स्वेटिंग ने कुदो से यहाँ पाने डुएरा कुदो हिने डुएरा ले अनेसों दुई है ले तूला अनेसों दुई है ऐसा उसे लोग सुवा सो ता प्यार देना ने पते ही बोला जा पो नो चाऊ सारा डूबे भावे लो लो अभी नो भाहे ले सुरा कोटी बोल डोरे अभी प्यार दे रहे पो प्यार का नाम है खंजे नाली नाम है खंजे ना आलो बाला तू तीस अंपिय मात तुम यहाँ पूजे जिना ला तो मो ना तेरा है प्यार बोलूला बेटी ओ अभी अभी चुनो डाला डाला प्यार दे ले मेरी चाव साले मेरी है वो जिया रे है ने से जो है मालूम सो बोला रा उसे अलग है तो ची रा वो आ ना मोड़ा लोड़ा भी होड़ा रा लोड़ा में मोबु मोड़ा लो भी होड़े से ये मुझा रे होड़े से मुझे मार होड़े लोगो लगा रा अगर हाँ लोग जा रा ली लुड़ी आ कोसो लूना भी ना लुजो लुटने भी लुबिया लाए ओमे लुबिया लाए ओ मैं गाँव दुगाँव थे जी जेने जा आलो भारे ला आडो धारे ला ऐसे है उपयान जी आमुआले और मोहाले फिर तो नहीं दे रहा एका है मोहाले फिर तो नहीं दे ऐलो मैं दुगो जैसे दुई मोबु मले लो शिंजी लो मिजी ये ना फिर मैं तासो दुई है लोबा मोहानो उदो मोबु ना उसी नो वारो आ प्याय ते लाई दे चाऊ सा लाई दे आ लू बलाउ लू लाई दे सो इन उदो लो तो डे दा हे गो बियान जी पी मा लो गो जी आ रे पोण्या क्रिया वटु सेवा सो दा कुदो से शी दे पोगो रे लौ दे अ नो ता सो इन कुदो से म शी दे पोगो लौ दा म शी ओ शी दा बो माया पाठिया लू रे या ले तई भी माया म्या रे ကိုမှရှိတဲ့အပြည့်ကိုလည်းပဲဖုံးတတ်တယ်ကိုမှမရှိတဲ့ဂုံလည်းပဲပေါ်တတ်တယ်ကိုမှရှိတဲ့အပြည့်ကိုဖုံးတယ်မရှိတဲ့ဂုံပေါ်တယ်ဆိုရဲဆိုကြတဲ့ကအဲ့ဒါမောဟပဲလေပြီးတော့လောဘပဲလေအဲ့ဒါဆိုရင်ဟိတ်ကလွဲမနေဘူးလားနာမည်ကတော့ဒွေဟိတ်ပဲဒါပေမဲ့ကုသိုလ်ဟိတ်နဲ့အကုသိုလ်ရလွဲနေတာလူတယ်ကုန်လူချင်းတဲ့လူတဲ့ကုလုံးချင်းတဲ့ဥစ္စာကဟဲ့ကိုပြန်ကြည့်ရမှာနော်အလုတ်ကိုမကြည့်ခင်ဟဲ့ကိုပြန်ကြည့်ရမှာအကြောင်းကဘာအကြောင်းလဲကုန်လူချင်းလို့လူရင်ကုန်လူချင်းတာအဓိကပဲအဲ့ဒါလောဘဟိတ်လေအလောဘဟိတ်လားမရဘူးအဲ့ဒါလီအစုတ်ပြတ်တော့မရှိဘူးသူမှာလျားလေရှိနေရင်တော်တိုင်အောင်ကန်းကိုကုလို့ရတယ်တော်ရုံတိုင်ရုံပြောတာနော်ဒီမကြည့်တွေ့ရဲ့ညံမရှင်ဘူးအလိုပါတကယ်ရစေခြင်းတာအာဒောတာတကယ်စိတ်နာရှိတာတကယ်ဆိုစကလုံးစွန်းသုံးတာနော်အရင်ကဘာသုံးဘူးအရင်ဆိုရစွန်းတို့ဘုရားဝါဒမှာသုံးတင်တဲ့စကလုံးမဟုတ်ဘူးအကုသိုလ်မှာသာသုံးရမှာလေအရင်ဆိုးတယ်အရင်မိုက်တယ်ဆိုတာလေတကယ်ရစေချင်တာအဲ့ဒီ business နဲ့ပတ်သက်ပြီးဆွမ်းလမ်းမှုလုံးဝမရှိတာတပါဘော
อารมณ์ดามิตรตุบมาชิจิมงเจนลงวะไม่ใช่บุชิลุเลมยาวุเช่นลบวายวนาดาเดมองเห็นดอดาวนาดาเดที่บิดาเบลีให้บาสมาเช่นลบวะมองเห็นดอดาชิจิมงเจนเนี่ยกูจะลงเห็นยัตนาไม่ได้บุอาจารย์ กรุณามุริดาเนี่ยเลิกดาก้องสองพอไปเช็คเช็คมองเนี่ยกินบิดาพี่อ่ะไม่กูจีกูน่าเบื่อเลยมิเลนามิโยพี่บิดาเรื่องการมาเสร็จเอามาอ่านเช่นมันเนี่ยบูสุรอที่อ่านชาร่าไม่เด้ออารมณ์อารมณ์ชาร่าเลยอารมณ์อารมณ์ไม่ใช่เป็นเนี่ยลบอารมณ์ชาลูอารมณ์ยาตบุบบ่ นบุษย์ปูปูนิดาเดอ่ะไม่ใช่แต่บุญโยมาปอไอ้ส่วนสุดดานามเหล่าละเราไหมที่ดานาที่นำเสาบิลาเอาดีไหมภาวนาปูละว่าไหมภาวนาปูอะไรยานาทำโยมเทนันเนาะอาณาโลกวันนี้เนี่ยไหมยานาอุบิโยดุยเหตุ ตามพี่แม่ดานาเราได้ตีลาสาวดีได้บ่าวนาบ่าวได้ดูให้ลาลุบีเป็นยาวรามาตัวจีกูดูจอมบิวอากูดูพินิดาชีเดอากูดูจอมบิวกูดูลูกดารอชีเดแต่เมื่อกูดูพินิปุลูกอาดาวอุจโนะกูดูพิดามกูดูลอยอุเบนท่านยังไม่ต้องการจีนกัตตาตาแกนโอ้ต้องการเต็มบีเคปีบีเบมีอะไรต่อ ดาน่าเนี่ยเป็นกีดาก้าดาน่าเอาบีบ่าวนาขนาดจ้าดาน่าเราเดทีละสาวดีเดดังนั้นทีละปาบีมาดาน่าเราปูมะกามุลาดูให้เลยอาลอบะ อ่ะโดนด่าอ่ะคุณสุดลุ้นหายไปด้วยก็เด้อะไรนะดูคลิปว่าด่ามาหนิด่าวันยังวันเลยเป็นอะไรกูเต็มบ่ไหวอะไรเป็นอะไรกูเต็มบ่สุดาอย่าเอ็นดีดีมาชาลุไม่ยากบุเป็นอะไรยิ่งมาตัวชาอะไรไลน์ดังเลยนะ don't care อ่ะกูเอาชื่อหนูวันนี้ด่าเป็นอะไรกูเต็มบ่หมดบุ ไม่มีผู้รอดมูมีเทนสุดได้ไอ้มูมามองแม่ลีมิวเรื่องเวนี่ด้าช่วยมาข้อมูลเยอะเลยมันจีบูยี่สิบสามลีลีนี่ดานออกมาลุ่มตีบุเลวินเราไปชี้ได้ยี่เดียมาตัวอยู่อะไรลีลีโอซีบีดอกงานเราไม่ได้บุงานเราไม่ได้เราไม่เน่เน่ได้เด้ดานาเราดามันเด็ดที่เราสอดดามันเด้ให้กบยาจี อาลอบาอาลอบาเพียงมาอะไรมาเอาเดมบากินี่อ่ะบอสฟัดดิมาลุบโยราคุดูเฮชิอาเมคุดูเซชิอาเมคุดูเอกาอาลอบาอาโดนาคุดูเซกาญาณอบิวสันนิคุสันนิคุสันอุจันอุจันสันนอเลหูดอโกบิคุยเพื่อคุณกินคุณจะรู้กันเต็มไปพี่เราคอมพิวเตอร์เล็บบ่ยันดามาเลชีนายเด้ บิดอกันจูบิลโลจาร์ฮาร์เรนเลชยาเทเดปุกุเลชีนายเดปอนอปิดอกอุจโนเลชีลงนี่เดชิมาเลชีนายเดอุจโนเลชีลงดาวุจันจูไรดาวุบยาคุดูลีบาอะจูญานาบิโอตมนาตาทาโกญานาบิโออาเดนคาริกาตาเดนคาริกาเบกาทาโกญานาบิโออาเดนคาริกาตาเดนคาริกาเซกาเซมิชิบุไปพิโลเฮเซมิชิโลเฮเซนชิมาเซเซนดันชีเด ให้เส้นน้ำชีให้เส้นน้ำมีชีวิตแต่เมื่อคุณว่าลูกเล็กคุณน่ะเบื่อละเส้นน้ำยังตัวเบื่อละให้เส้นน้ำเบื่อเลยแต่จะมองยี่กี่สิ่งกุดละจะมาตาเบ็ดกุดละมูละกุดูพิเดสุราหาเลยกุดูให้จำพิดาเลยเอาไปเนาะกุดูเสพิดากุดูให้จำพิดาไอ้กุดูให้จำพิเดสิ่งดีจะเอาดังบางีนี่อ่ะพอสเวตินัยน่ะเป็นนั่นจาราลูกเบื่อละ ถ้าสั่งให้เราบีเราได้กู้ดูดีโลจิโนเราได้กู้ดูดีก็รอ
တော့ဒါရမြင်မှာတော့ကုသိုလ်ပဲစိတ်ကိုပြန်ကြည့်စိတ်ကြည့်ခိုင်းတာဟိတ်နဲ့စိတ်ကိုပြန်တွဲခိုင်းတာဒါဆိုဒါနလုပ်တယ်ကြွားကျင်တဲ့စိတ်နဲ့ဒါနလုပ်ရင်အာလောဘလာမေးရင်ဟောကြွားကျင်တဲ့စိတ်နဲ့ဆိုရင်လောဘဖြစ်သွားတာတချို့ရှိတယ်မိန်းတို့ကပို့လူနိုင်တယ်ကြွားကျင်တာလည်းပါမယ်သူမဟိုးလို့မကျင်တတ်လို့လည်းလောပြတာမျိုးရှိမယ်အဲ့ဒါဒွိဟိတ်ပဲဒွိရောဒွိပဲဒါပေမဲ့အာကုသို့ဒွိဖြစ်သွားတာဒါဆိုဥစ္စာနဲ့စဉ်းစားကြည့်ကုသိုလ်ဖြစ်မှန်းမသိအာကုသိုလ်ဖြစ်မှန်းမသိဒွိမှာနော်တမ်းလားဦးဇင်းတို့ပေါင်းပြီးရေးပြမယ်ဒွိဟိတ်ကအာကုသိုလ်ဒွိဟိတ်နဲ့ကုသိုလ်ဒွိဟိတ်ဆိုတာတစ်မျိုးဒွိဟိတ်တဲ့အာကုသိုလ်ဒွိဟိတ်သူကလောဘလောဘမှုစိတ်လောဘမှုစိတ်ရှိပါပြီးတော့နေဒေါသဒေါသမှုစိတ်နှစ်ပါးဟုတ်ပြီနော်လောဘပြောရင်မောဟပါပြီသားဒေါသပြောရင်မောဟပါပြီသားဒါတော့မမေ့နဲ့နော်ဟုတ်ပြီနံပါတ်နေသူကကုသိုလ်ဖြစ်ဖြစ်ပါပြီ။ဟုတ်ပြီနော်။ကုသိုလ်ဟိဆိုရင်အာလောဘအာဒေါသဒါကပေ။နောက်ကိုသွားမယ်စိတ်။ကာမသောမနာညာနာဝိပယောစနပါစနပါလေးလေးလေးဟုတ်ပြီနော်တတိထဒါနာလုံရင်းနဲ့ဒီကြရောက်သွားတတ်တယ်လို့သိနော်အခုသူကလှေနဲ့ပြောတာဥပမာမနေ့စရာအာမခံတယ်ဒါပေမဲ့ဂရုကံတော့မကျွန်းလို့နဲ့နော်ဂရုကံတော့မကျွန်းလို့အပြည့်ကျူးလွန်ခဲ့ပါစေ။ငါမှားပြီ။နောက်ထပ်ဒီအပြည့်မကျူးလွန်ဘူး။ကောင်းတာတော့လုပ်မယ်။ကောင်းတာလုပ်မယ်ဆိုတဲ့ပုဂ္ဂိုလ်ကကောင်းမှုတော့လုပ်တယ်။အဲဒါလုပ်เสียကြည့်မစင်ဒါနနဲ့သီလနှစ်မျိုးရှိတယ်။ဒါနသီလ။ဘာဝနာဘာကြောင့်မထက်တာဆိုရင်ဘာဝနာအစစ်ရလေ။အာမောဟနဲ့တွဲတာ။ဒါဆိုမတိဘနဲ့ထိုင်တာမရှိဘူးလားရှိတယ်မတိဘနဲ့ထိုင်တာရှိတယ်ဒါပေမဲ့ဦးဇင်းတို့အစိတ်ကိုယူမှာမို့လို့ဒါနရဲ့သင်္ကေတကအာလောဘလေသီလသင်္ကေတကအာရောဒာအဲ့မလေအာလောဘအာရောဒာဒါကြောင့်ဒါနလုပ်တဲ့အခါမှာဉာဏ်မရှိတဲ့ဒါနလုပ်လို့ရတယ်သီလဆော့ဒီကမှာဉာဏ်မရှိလို့လုပ်လို့ရတယ်ပါရေဒီနေ့ဥပုံနေတော့အမေတိလာယူဆက်ရှိတယ်လာယူအောင်အမေကိုချစ်တော့လဲပဲပါလာယူတာရှိတယ်လေအကြောင်းလေကြိုးတူဒီလိုမဟုတ်ဘူးယူလို့ရတယ်ညာနာတံပြုတ်ဒါမဲ့ပညာရှိရှိမရှိရှိအာလောဘပြင်နေစေရောရှိတယ်အာရောဒမေတ္တာတော့ရှိတယ်အကြောင်းဒီအကျိုးဒီမှာမဟုတ်ဘူးလေပြင်စိတ်ကတချို့ကလေးမှတောင်ရှိတယ်ကလေးတောင်မရှိဘူးတချို့ကလေမွေးရပါနဲ့တူတယ်ပြင်ကျင်စလုံးမရှိဘူးတချို့ကလေးတွေကအောစီရပြသူတို့စားတာအယောစားကျက်စားအဲ့လိုပေးတာရှိတယ်အာလောပါပဲပြီးတော့လူတန်းကိုသူအပြစ်မမြင်ဘူးချစ်တတ်တယ်ခင်တတ်တယ်တအားတော့သာပဲကိုယ်အသက်ကြီးမှဒုက္ခရောက်နေကြတာဟုတ်ပြီဒါနလုပ်မယ်ခုနကစကလုံးပေါ့နော်အပြစ်ကိုကျွနှုတ်ထားတယ်ဒါပေမဲ့ကောင်းတာလုပ်တဲ့အတွက်အပြစ်မခံဘဲနဲ့နှစ်မြည်ကြောက်သွားတယ်။ဘာဖြစ်လို့လဲ။ခံမလို့နဲ့။ကံလို့တာဟန်လို့လို့မရဘူး။အဲ့မလေးဟန်မလို့ရင်တော့သိကြတယ်။ဒါလှေနဲ့တူတဲ့အတွက်ရပါ ਈ ။ခြိုက်တဲ့လောက်ကြီးတင်မဲ့ပစ္စည်းကြီးလေလေ
تين كامل لي غا جي لي لي بابي بيني بيا وونه لي ما كامل نبا دو ما متين با بو شين شين لي با دي لو تبو با ما تين با دا بيمه يي ته ما ثا ما لي نو اباو لي ما با زي نه بي لو ما كان كان نا مي في زي نه اما بيا بيا را تشام بو اباو با ما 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 تين ما سو لو لي وين لا تري ثا بي وي အာလှီနဲ့ဥပမာပေးလို့လှီစကားပြောတာကနဲ့ဥပမာပေးရင်ကစကားပြောမှာပဲဦးဇင်းတို့ကဘာမှမသိမနဲ့ဝယ်မိတဲ့အခါမှာလှေတော့လှေပဲလှေပေါက်ဝယ်မိမလို့လုပ်မလဲနေတတ်တယ်သူပြောတာကမနစ်ဘူးပြောကြတဲ့ပြောတဲ့ဆိုကြတဲ့ကအပေါက်အကြာမပါလို့အဲအဲ့ဆိုရင်အာလောဘအာလောဘစိတ်နေရင်အပယ်မကျဘူးလို့ပြောတာအဲအာလောဘလို့လို့လောဘလို့လို့အာဒေါသလို့ဒေါသလို့ဆိုရင်မရဘူးအဲ့ဒါအပေါက်အကြာပါလာတာရှင်မြတ်ရေဒီအပေါင်းလေးတင်းတင်းလေးပဲဖြစ်တော့ဒီတော့ဟိုဘက်ကကိုယ်ဘယ်လိုလုပ်မလဲဟိုဘက်ကကူးကူးတဲ့တွင်မှာမနေဘူးလေဘုသူအမခံတာတော့ဘုသူအမခံတော့ဘုသူအမမခံဘူးကြောင်ကျွမှုအလိုလိုရော့နေတာလှေပေါ်တက်ရုံပဲရှိသေးတယ်သူကဝန်းနဲ့ဖိလိုက်တဲ့ခါမှာရေကိုဖိသလိုဖြစ်တဲ့အတွက်အပေါက်တိတိလည်းရေကိုမြင်မြန်ဝင်တယ်အဲဟွန်းဒီလိုလေမစည်းဘူးနဲ့အတွက်တစ်ခါတော့ပေးစည်းဦးမှာအဲ့မမခံပင်လဲမှာလေအဲ့ဒါမှစီးတော့ကိုစလို့ခမကြီးလာစီအမှလှိုင်းရတဲ့ရှိပါပြီနဲ့တော်တန်လှေရတော့နင့်ပါအဲ့ဒါကြပြောတာဥစ္စာတန္တရာခိသွားနေတာနော်ပင်လေးလိုပဲကံယူပြီးသွားနေတာကံဆိုတာလှေပေါ်တက်စီရမှာဘာဖြစ်လို့အပေါက်ကျပါလာတာတော့ဘာဖြစ်လို့ကြွားကျင်တာတော့ဘာဖြစ်လို့လိုကျင်တာတော့မသိလို့ဆိုစကားလာမပြောနဲ့လေမှန်အမောမပါဘူးအမောမပါဘူးအာလောဘဆစ်စစ်အာရောဒဆစ်စစ်နဲ့လုံရင်လှေကအကောင့်တိုင်းဖြစ်တယ်။ဒါပေမဲ့မဲမဲမဲလောဘမမ်းဒီဒေါသမမ်းဒီပါရတ်တယ်။တချို့ကကြွားခြင်းလို့ကိုယ်တလုံးတာ။တချို့ကဘွဲလိုခြင်းလို့ကိုယ်တလုံးတာ။တချို့ကကိုယ်ဆိုးတာများနေတယ်ကိုယ်ကိုယ်လေအမြင်ကြီးပါစေတော့။တောင်းရင်ကိုယ်တလုံးပြတာ။အာရကွက်တဲ့သွားတော့ဆံဝေးမယ်စီဝေးမယ်။သူစစ်သူပြန်ကြည့်ပြုတ်ပြီးသားဟိတ်နော်ဟိတ်နော်မွေးအကြောင်းပြန်ကြည့်ရတယ်ဗျအဲ့မွေးအကြောင်းကကောင်းမှစိတ်ကောင်းမွေးအကြောင်းမကောင်းရင်စိတ်မကောင်းဘူးဒါပေမဲ့မျက်နှာကြည့်ရင်ကြင်ကြင်ကြင်လုံနေတာနဲ့စိတ်ကောင်းမှမထင်နဲ့လောဘမှလည်းသောမနတာပါတယ်မလားအမကြီးအမကြီးဦးဇင်းတို့ကလှူတယ်လှူတယ်ဆိုတဲ့နေရာမှာလောဘကြောင့်လှူတဲ့ပုံစံရှိတယ်ပြုံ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 နဲ့လှူနေတာလေကုသမှာပဲသောမနတာပါတာမဟုတ်ဘူးအာကုသမှာလည်းသောနာပါတယ်အဲ့ကြောင့်ပြုံးနေမသိသူမျက်နှာကြည်နေကြပဲပြုံးနေမျက်နှာကြည်ဖို့မလိုဘူးစိတ်ကြည်ဖို့လိုတာပြောရလဲအမောဘာဖြစ်လို့စိတ်ကြည်ဖို့လိုလဲအာလောဘရှိမှကြည်လိုက်တတ်တာပါနေပြီသားတတ်တာကြည်လင်းစီတယ်မလားအဲ့ကြောင့်စိတ်ကကြည်ပါကြည်ပါပြောစရာမလိုဘူးအာလောဘသာဖြစ်အာဒေါသသာဖြစ်ဒါကြောင့်သူကဒွိဟိတ်ကြည်ပါလားဒွိဟိတ်ဆိုတဲ့စကားအတူတူပဲဒါမဲ့ဖြစ်ပုံเนี่ยမดูအကျိုးပေးပုံเนี่ยမดูတတိထားဘောကဒီအသိဉာဏ်မပါဘဲနဲ့လှုပ်တဲ့ကုသိုလ်ရှင်တွေအချိန်မရွေးတွေးကြွားသွားနိုင်တယ်နော်တော်တော်များများအသိဉာဏ်မပေါင်းနဲ့လောက်ကြတာဒါကြောင့်မို့တွေးဟိတော့တွေးဟိပဲပါတွေးမှန်မသိဘူးကုသိုလ်လားအကုသိုလ်လားပြန်စစ်ကြည့်မှာအခုဘီးဓမ္မသင်လဲအိုးအိုးအပေါက်အကြားတွေဖြစ်နေတာကိုအဲ့ဒါအပေါက်ကြမ်းရှိနေလှေကိုရေထဲကိုချရဲတာကတော်တော်တတိကောင်းတယ်ပြောရမှာ။ပါပြစီမှာတင်းရသေးတာမို့သူ့သူနဲ့မှာ။အဲ့လှေရဲ့အပြည့်မဟုတ်ဘူးဗျ။လုတ်သူရဲ့အပြည့်။အဲ့ကြောင့်ကုသိုလ်လုတ်တာလှေနဲ့တူတဲ့တွဲမနှဲ့စရာဘူး။လှေရတကယ်ဆိုမနှဲ့ဘူး။ရှင်ပြလှေနဲ့တော့မကြဘူးလား။အခုတော့မှမနှဲ့စီလည်းမသိဘူးနှဲ့တယ်လို့ကြား။โอเคခရာကြီးရဲ့ဒီလူတွေနဲ့တွေ့ရင်သွားတော့မနှင်းနဲ့လေသွားနှင်းမှာတော့နေပြီပေါ့ဟုတ်ရမလားအဲ့ဆိုဆိုတန်တရာခီးတန်တရာခီးဆိုတာပင်လဲပဲသူကတော့ဩဃာနဲ့သုံးတာမလားကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကဩဃာဆိုတာပင်လဲပင်လဲဒီမှာရှိတဲ့ဝဲပင်လေရူးမဟုတ်ဝဲဝါရှိနေတာအဲ့ဝဲနာဘပြတဲ့အတွက်နစ်နစ်နစ်သွားတာเนาะအဲ့ကြောင့်ဝဲချင်းဝဲမတော့ပြပင်လေကိုသင်္ဘောသာဝဲလိုက်တော်ယုံတိုင်ယုံမှုန်နှိုင်းနံတော့ကောင်းကောင်းခံနိုင်တယ်
โอ้คลายเราတော့ပြင်းအောင်ပြင်းသေးတယ်คลายဆိုတာလောကရန်ကိုပြောတာလောကရန်คลายเราတော့ထပ်မထွက်ဘူးကိုယ်တို့သာစစ်ခတ်မယ်ဆိုရင်ပြောတာဒါပေမဲ့ဟိုဘက်ကအောင်ရောင်ပြောင်းဆိုတာတော့ဦးဇင်းတို့ဒီနေ့တော့ကြည့်ပါတန်းကြောင့်ကြည့်ဒီမှာမဲကုတ်မပါဘူးမဲကုတ်မပါဘူးလောကုတ္တရာမပါဘူးပြန်စင်းစားဘလောက်ပဲလှေကောင်းကောင်းဒီလျာတွေတွေးဆိုတဲ့လျာမနှင်းအောင်မသာတို့အာမခန္ဓာပင်နေတပြင်းလုံးသူဖြတ်နိုင်မလို့သူအာမမခံဘူးကိုဒါနလောက်တယ်မလားသီလဆောက်တယ်မလားအာလောဘတို့ကနှစ်ခုတည်းနဲ့တော့နိဗ္ဗာန်မတန်တာပါလေလာလာမှာစပါလို့လားစိတ်ပါလို့လားပါဘူးစိတ်က89ပါ89ပါမှာဟိတ်ကိုခွက်လိုက်တဲ့အခါအာဟိတ်က18ပါဟိတ်က87 87မှာဆိုတော့ A ကဟိတ်က2ဒွေးကဒီ22အမှန်လေဒီအစနေမှာ10ဒွေးက22ရှိတယ် A ကက2ဒွေးက22အဲ့ဒီ22သူကပေါင်းရတယ်6ပြီးတော့ဒီမှာ2ပြီးရင်ဒီမှာ7ဦးဇင်းတို့သာမန်ကုသိုလ်၄နဲ့ကတော့ဒါနာလေးလောက်ပြီးအသီးမပါဘဲနဲ့လိုချင်တယ်ဆိုတာနဲ့စိတ်ချနိဗ္ဗာန်တော့မစင်တာမရဘူးရောက်ဖို့မရဘူးမပေါ့လောကုထရာစိတ်ပါမှဒီဟိတ်ကနိဗ္ဗာန်ကိုရောက်စေတယ်ဆိုတာရှိတယ်။အမလေးအမောဟဟိနဲ့တော့တွေ့မှာလောကုတ္တရာစိတ်ပါတာတွေ့လားအမှုစိတ်ရ။အမလေးကာမသောဗနာညာတော်ပြုတ်ဆန္ဒပါမှာမာကုတ္တညာတော်ပြုတ်၄ပါ။မာကုတ္တညာတော်ပြုတ်၄ပါ။မာကရိယညာတော်ပြုတ်၄ပါ။အဲ့မှာအမောဟဟိမပါတဲ့တွေ့ညာမပေါ်တော့လေနိဗ္ဗာန်လာလာမှာမဆိုင်ဘူး။နိဗ္ဗာန်မှာမဟုတ်ဘူးမြန်မာတော်ဖြစ်ကုန်မရှိဘူး။အဲ့ဒါကြောင့်ကိုကနေတော့ဒါနာလောက်တာပဲဖြစ်ဖြစ်သီလဆောက်တည်တာပဲဖြစ်မတိပဲလောက်ရင်တော့ဆုံးရှုံးမှုတွေအများကြီးပဲ။ဟောကုသပြင်ပြီးတာပဲလေအမှန်တည်းအကုသဖြစ်တာနဲ့ဆိုင်။ဒါမဲ့ရပိုင်ခွင့်ကတားနေသွားတယ်။ဥပမာတီဟိတ်ကိုသွားမှပူတည်တာ။ဟာတီထလိုက်မှာအမလီလူနဲ့မြန်မာနိဗ္ဗာန်ဆိုတဲ့ချမ်းသာကိုကြိုက်တာလည်းတို့ကြီးဝယ်လို့ရတယ်။ပစ္စည်းကသိပေမဲ့သူပစ္စည်းကတန်ဖိုးရှိတယ်ဆိုတော့လေဘယ်မှမစို့ဝယ်လို့ရတယ်။ဒီမှာချောဦးဇင်းတို့လောက်တဲ့ကုသိုလ်ပြန်ကြည့်မတိပဲလောက်တာများနေတဲ့အပြင်လူချင်းလို့လောက်တာလည်းများနေပြန်ရောလူချင်းလို့လောက်ရင်အပေါက်ကြားတွေပါတယ်ခေါ်တာဟုတ်ပြီနော်မတိပဲလောက်ရင်တော့လောကရန်ခံနိုင်မရှိသလိုကြီးမားတဲ့အကျိုးကိုရပိုင်ခွင့်မရှိဘူးဒွေဟဲ့ဒီနှစ်ခုတည်းလေဒါကြောင့်အကြောင်းတစ်ခုတည်းနဲ့အကျိုးပေးနေတာရှိတယ်အကြောင်းနှစ်ခုပေါ့မှာအကျိုးပေးနေတာရှိတယ်အကြောင်းသုံးခုပေါ့မှာအကျိုးပေးနေတာရှိတယ်အကြောင်းနှစ်ခုပေါ့ရင်အကျိုးပေးနေတာရှိလိုက်လောဘနဲ့မောဟပေါင်းရင်မွဲလဲမွဲနိုင်တယ်ဒါတည်းမကဘူးပိတ္တာနဲ့အတူတကယ်လည်းဖြစ်နိုင်တယ်အကြောင်းနှစ်ခုပေါင်းတာနော်ပြီးတော့ဒေါသနဲ့မောဟပေါင်းလိုက်ရင်ငရဲကျသွားနိုင်တယ်ကိုယ့်ရဲ့ဒေါသမှအိဒါမေရှိယများလေလေငရဲ့တန်ရှေလေလေပဲဒီရောက်ကြည့်အိဒါမေရှိယများစွာနဲ့ကျွလွန်ခဲ့တဲ့ဟိတ်နှစ်ပါးဒေါသမောဟအာကုသိုလ်နှစ်ပါးနဲ့သူသွားရှာလေတော့လွတ်လန်းမမြင်သလောက်ဖြစ်သွားတာဟောနောက်ထပ်အကောင်းတဲ့ဘက်ကြည့်မယ်အာလောဘဟိတ်အာရောဒါသူလဲဟိတ်နှစ်ပါးပဲနော်ဟိနှစ်ပါးမလို့သူပါဟောဒီရေဒါပေမဲ့ကြည့်နော်ဟိနှစ်ပါးပေါင်းမှာကုသိုလ်တစ်ခုဖြစ်မှာကုသိုလ်တစ်ခုဖြစ်မှာဒါနလောက်တယ်ပြောပြောသီလဆောက်တယ်ဆိုဆိုအကြောင်းတစ်ခုပေါင်းမှာအဲ့ဒါကြောင့်တကယ်လဲစွန့်ကျင်တဲ့စိတ်ကိုမွေးထားဖို့လိုသလိုစွန့်ကျင်တဲ့စိတ်ကိုနဲ့ဆိုင်တာလေရစေခြင်းနဲ့စိတ်ဒါအာတော့တာအဲ့ဒီစိတ်နှစ်ခုမပါရင်ကိုယ်တို့ဖြစ်ဖို့ဒီမှာသူတွေးဟဲ့လေအကြောင်းနှစ်ခုပေါင်းမှာအကြောင်းနှစ်ခုမပေါင်းရင်မရဘူးဒါကြောင့်မို့လိုချင်စိတ်လည်းကင်းနေရမယ်လိုချင်တဲ့စိတ်ကင်းဆိုဆွန့်တာပြောတာပေါ့နော်သူကျေစုတင်တာမတင်တာပြောတာမပြောတာကိုယ်လည်းဘာမှမဆိုင်ဘူးမျောနဲ့မမျောနဲ့
မြုံလေးနေရင်လောဘပဲပြန်ပြောင်းတာနော်လိုချင်နေရင်လောဘပဲမြာသွားပြီတော့မြုံလင်းကြတယ်လိုချင်ကြတယ်မလိုချင်ဘူးဆိုတာတောင်မှမြုံလင်းတယ်အိုးချက်ထားတာကောင်းလိုက်တာကျေးဇူးတင်တယ်နော်အဲ့မှာကန်လန်ပြောကြည့်ပါလားဘလို့နေမလို့ကျေးဇူးတင်တာမှခက်တည်တယ်ကျေးဇူးတင်တယ်ဒီလိုပြောကြည့်ပါလားလို့နေတော့အဲ့ဒါဟိတ်ပဲဟိတ်ပဲသူ့တို့ဘယ်လိုပဲတော့ပြန်တော့ပြန်ဟိုကပြောင်းလဲလို့မရဘူးဘာဖြစ်လဲသူ့ကြောင့်လဲသူ့ကိုကြောင့်လဲကိုသူ့ကြောင့်ကိုကြောင့်ဖြစ်ခွင့်မရှိဘူးကိုကြောင့်သူ့သူ့ကြောင့်ဖြစ်ခွင့်မရှိဘူးဒါပေမဲ့သူ့အကြောင်းကြောင့်ကိုကြောင့်ဖတ်ဖြစ်တာမျိုးရှိတယ်ပြီတော့ပြောတော့ကွာကျေးဇူးတင်တယ်အာရောသာတင်လို့လားအာမင်ဒေါ်သာဟိတ်သူကျင်းနေတာမို့ဘာဖြစ်လို့လိုချင်နေတာကိုညှော်လင့်နေတာကိုအဲကြောင့်ဒါနာလောက်တဲ့အဆင့်မှတောင်မှဥစဉ်တော့အဆင့်တန်းပိတ်မပြီးဘူးအဲကြောင့်အကျိုးမပေးတာတဏ္ဍာရုံမလေးဒီလောက် generosity ကဘာမှာဆိုရဲရော်ဆုံးကဘာမှာမွဲဆုံးလေဒါနာအကျိုးဟာတည်တဲ့အတိုင်းပဲကောင်းတဲ့အကြောင်းဆိုတော့ကောင်းတဲ့အကျိုးပေးနိုင်တာပဲဒါပေမဲ့ကောင်းတဲ့အကြောင်းတကယ်မရှိဘဲနဲ့ဟန်လုံနေကြတာများလို့ပြောလည်းမကောင်းဘူးအတော့နာတယ်ကိုယ်လည်းပါတာပဲကိုယ်လည်းပါမှာဘူးဦးဇင်းလည်းပါမှာပေါ့ကိုယ်လည်းထဲမှာပဲကိုယ်လည်းတော့မှနိုင်ငံသားဆိုတော့ဒါကြောင့်အကြောင်းမသိဘဲနဲ့ဦးဇင်းတို့ကလေအကျိုးကိုလည်းရှာနေဒါနဆိုတာအကျိုးသီလဆိုတာအကျိုးဖြစ်လာတာအာလောဘအာရောဒာအကြောင်းအာလောဘအာရောဒာအကြောင်းကိုကောင်းအောင်မလုပ်ဘဲနဲ့ဒါနကောင်းအောင်သွားလုပ်နေတော့မရဘူးသီလကောင်းအောင်လုပ်လို့မရဘူးသဘောပေါက်မယ်ထင်ပါတယ်အဲ့ဆိုရင်ကိုကောင်းရင်လုံလိုက်ပြီးမှပစ္စည်းကိုကောင်းပြပြီးမှသူများကောင်းပြကိုရဲ့စိတ်ကောမကောင်းပဲနဲ့စိတ်ကဒုတိယတစ်ဆင့်ဖြစ်သွားပြီနော်ဟိတ်ကပရမဆင့်ဒီမှာဟိတ်စိတ်ဟိတ်စိတ်ဒွေဟိတ်ဒွေစိတ်မတူဘူးဟိတ်ရှိလို့စိတ်ဖြစ်တာစိတ်ရှိလို့ဖြစ်တာမဟုတ်ဘူးစိတ်ရှိလို့သာဟိတ်ပြမယ်ဆိုရင်ဘုဆင့်တို့လောဘမူစိတ်ဖြစ်နေခါမှာဖြစ်ပါလားအာလောဘဟိအာရောဒဟိမဖြစ်ဘူးဟိတ်ရှိလို့စိတ်ဖြစ်တာစိတ်ရှိလို့ဟိတ်ဖြစ်တာမဟုတ်ဘူးစိတ်ကပုံစံဆုံးဖြစ်နေမှာလားလောဘမူစိတ်ရှိတယ်ဒေါသမူစိတ်ရှိတယ်မောဟမူစိတ်ရှိတယ်ကုသိုလ်စိတ်ရှိတယ်ကုသိုလ်စိတ်ရှိတဲ့ခါမှာလောဘဟိဒေါသဟိမောဟဖြစ်နေမှာပေါ့စိတ်ကြောင့်ဟိတ်ဖြစ်တယ်ဆိုရင်ပြောတာပါတကယ်လို့စိတ်ကြောင့်ဟိပြတ်မဟုတ်ဟိတ်ကြောင့်စိတ်ဖြစ်တာသဘောပေါက်မှာထင်ပါတယ်เนาะအဲကြောင့်စိတ်ကိုအရင်မပြင်းနဲ့ဟိတ်ကိုအရင်ပြင်းအဲဆိုရင်ဥစဉ်စိတ်သေးပိုင်းမှာပါမလားစိတ်ကိုအရင်မပြင်းနဲ့စိတ်သေးရင်ပြင်းရတယ်သင်္ခါရခန္ဓာလေးအဝေဒနာမဟုတ်ဘူးတင်ညာမဟုတ်ဘူးဟုတ်ရမလားဝေဒနာ feeling တင်ညာက memory အဲ့ဒါသုံးဝင်ဖို့ဒီမကြီးသင်္ခါရခန္ဓာအရင်ပြန်ရမှာဘူးလေဟိတ်ကိုရင်ပြန်ရတာဒါမှဥစဉ်တော့စိတ်ပြန်လိုက်အလုပ်လုံနေတာတွေ့နေတယ်နောက်သဘောပေါက်တော့ပါနော်အမ်နောက်ထပ်တစ်ခုကြံသေးတယ်ဟိတ်ကတည်းဆိုကြံသေးတယ် you can be everything ပေါ့နော်အရာရာရရှိနိုင်တဲ့ဟိတ်တစ်မျိုးရှိခက်တာအရာရာရရှိနိုင်တဲ့ဟိတ်ကိုမမွေးပဲနဲ့လောက်တော့လေးပဲရတဲ့ဟိတ်ကိုမွေးပြီးတော့အရာရာလိုချင်နေကြတာကြိုက်တဲ့လိုမေးကြည့်လိုက်နိဗ္ဗာန်ကြီးပဲနိဗ္ဗာန်ကိုရအောင်ကျင့်တဲ့ပုဂ္ဂိုလ်တော်မှာသူ့လောက်နိဗ္ဗာန်မတန်းတာဘူးယိုယိုဒါနလုပ်လဲပဲနိဗ္ဗာန်မှာနိဗ္ဗာန်ပဲအာဒီတိုင်းပြီးလဲနိဗ္ဗာန်ပဲနိဗ္ဗာန်တပ္ပစီဟုတ်တို့ရမလားဖြစ်နိဗ္ဗာန်တပ္ပစီဟုတ်တို့ဖြစ်ကိုမဖြစ်ဘူးအာလောဘအာရောသစိနေပါစေအောင်တော့လောဘဒေါသဖြစ်တာခဏထားလိုက်အာလောဘအာဒေါသစိတ်တတော်မှာနိဗ္ဗာန်ကပ်လို့မရဘူးဒါကာမစိတ်ပဲရှိသေးတယ်ဦးဇင်းတို့စိတ်ပန့်သင်ဖူးတယ်ဆိုရင်သိပြီးသားပဲလေဒီမကြီးကာမသောဗနာညာနာဘိယောဆိုတာအဲ့ဒါမေကုတ်စိတ်မဟုတ်ဘူးလောကုတ္တရာစိတ်မဟုတ်ဘူးကာမစိတ်အစင်တန်ကလူစင်တန်နာစင်တန်ရှိတယ်ဒါပေမဲ့လူလည်းအစင်မြင့်မဟုတ်ဘူးနာလည်းအစင်မြင့်မဟုတ်ဘူးမလီလူအစင်မမြင်နတ်အစင်မမြင်မမြင်ဘဲနဲ့နိဗ္ဗာန်တောင်းတာတော့တော်တော်တတိကောင်းတယ်ပြောရမှာမသိလို့ပါပေါက်တယ်ဒါကြောင့်မသိအောင်ပြင်တာဦးဇင်းတို့အခုသင်နေဆိုတာ
အပြည့်ပြောသလိုလည်းထပ်ပြောတာပါတာပေါ့နော်သင်ရစာတိုင်းသင်လို့တော့ရတာပေါ့ဒီလိုထားတော့ဒီလိုထားတော့ဒီလိုထားတော့ဒီရောထားနေတာဒီရောထားနေတာပဲဆိုလာမှာဆိုတော့ဒီလိုလည်းဖြစ်နေတယ်နော်ဆိုပြောလိုက်တော့အော်ဟုတ်သားပဲဆိုတော့ပြင်ပေါ့အခုကြည့်အာလောဘစစ်စစ်အာဒေါသစစ်စစ်တောင်မှနိဗ္ဗာန်ကတ်လို့မရဘူးနိဗ္ဗာန်မပြောနဲ့ဇံတောင်မရဘူးဝေနိရဏကင်းဖို့တောင်မလွယ်ဘူးကိလေသာကင်းဖို့အဝေးကြီးအဝေးကြီးအဝေးကြီးအဲ့ဒါဦးဇင်းတို့ကခုတိမမှန်တယ်ကိုပြောနိုင်နိဗ္ဗာန်ကြီးပြောနိုင်နိဗ္ဗာန်ကြီးပဲဒါကြောင့်မို့ထိတ်ကောင်းအောင်လုပ်ပါစိတ်ကောင်းပါလေထိတ်နေစိတ်ကမကွဲကြဘူးဗျာအခုမှအော်ဟိတ်ကဟိတ်ပဲစိတ်ကစိတ်ပဲထိတ်ဆိုတာကစစ်တသိစိတ်ဆိုတာကစိတ်စိတ်ရဲ့အဓိပ္ပာယ်သိပြီးသားပဲစိတ်ကိုချက်လက်တယ်မလားဟောဒီမှကြည့်ပါလားဟိတ်ကစိတ်ကိုချက်လက်သွားတာလေအဲ့ဒါစိတ်သိကစိတ်ကိုချက်လက်တယ်ပြောတာဒါကြောင့်မို့ဗျာဥစ္စာမှာစိတ်ကတော့ရှိတာပေါ့ဒါပေမဲ့ဟိတ်ကကြတော့လေအတိမရှိတာရဲ့ယုံကြည်မှုမရှိတာရဲ့များတဲ့တွေ့တလို့တွေဖြစ်နေကြတာနော်ပြင်တော့မနေ့ပိုင်းဆိုတော့နိဗ္ဗာန်ပါလာမှာပေါ့လေနိဗ္ဗာန်ကိုရောက်စေမယ်ဟိတ်ဟာဒီစနမဟုတ်ဒါပေမဲ့ဒါကတော့မူးမြင့်တို့ဘာလို့ညာတို့ကုတို့ရတယ်ရေတော့မနစ်ဘူးဆိုလိုတာအပေတော့မကြဘူးဒါပေမဲ့လိုချင်တဲ့ခီးကိုလိုချင်တဲ့ခီးတိုင်းကိုပဲပြောမှာပေါ့နော်မရောက်စေနိုင်ဝေးလေလေရောက်ဖို့ခက်လေလေလေကသေးတာနေတော့မနေဘူးဒါပေမဲ့လေကသေးတဲ့အတွက်အဲ့ဒီနေရာဒီရောက်ဖို့မလွယ်ပဲနဲ့ကန်းကိုပြန်ရောက်လာတတ်ပါတယ်အဲ့ဆိုရင်ဒီကန်းမပြန်လာမယ်ဆိုမှတော့ဟိုဘက်ဘယ်လိုသွားရောက်မှာလဲเนาะအဲ့ဒါမိနေတာမင်းကြီးကိုရှင်နာကဒိနာဖြည့်ပြတဲ့အဖြစ်လေးပဲရေကေစီကုသလာတ္တမသဗ္ဗေတေဩဒ္ဒံဘာဂင်ဂနိယတကားကြီးဥဒ္ဒိုဟိတ်မှန်တယ်များအပေကနေတော့ဆွန့်တင်နေတယ်နော်ဒါကြောင့်မို့အပေမကြတာရေကေစီအကုသတမှာတပ်ပိတိအတော်ဘာကင်ကနေရအကုသဟိတ်မှန်တယ်များအောက်ကိုဆွတ်ချတတ်တာဒါကြောင့်တော်တော်လေးအပေကြတာအပြည့်ကျွလွန်ပါနဲ့ဘာဖြစ်လို့အပေမကြတာလဲကုသဟိတ်ခန္ဓာလို့ပေါ့တော့ဘောမထင်ပါနဲ့နောက်တော့သတိထားအမဲကုသိုလ်ဟိဘာရဲ့လားဆိုတော့ပြန်စေအခုစစ်တာပစ္စည်းကိုစောင်းဝင်းလားစစ်တာကုသိုလ်စေလားလို့မစစ်ဘူးအဲ့ပစ္စည်းစောင်းဝင်းလားအပေါ်ကပါရဲ့လားဒီလိုပါဒီလိုနဲ့နော်နော်ကုသိုလ်လုပ်ပြီးတော့ကုသိုလ်မဖြစ်တဲ့လူတွေကုသိုလ်မစစ်တဲ့လူတွေပေါ့နော်ကုသိုလ်တော့ဖြစ်တာပေါ့လေတော့လေပဲလေပေါ့ကြီးလေအကြကြီးရှင်များရေဒီတော့မတိလို့ဝေလာမိတာဆိုဝယ်ပြီးမှတော့မတတ်နိုင်ဘူးဆုံးပဲဟုတ်ပြီနော်နောက်ထပ်တက်စီအစ်စ်ဝယ်ကြပေါ့အဲ့ဒါနောက်နောက်မှာဥစ္စာကုသိုလ်လုပ်တဲ့အခါမှာပို့ပိုးတိလာပြီပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒွေဟိတ်ခြင်းတူနေတဲ့တွေ့အာကုသိုလ်ဖြစ်လားကုသိုလ်ဖြစ်လားမတိလောက်အောင်အခြေအနေဆိုတတ်တယ်ကြည့်ပါလားကုသိုလ်ဖြစ်နေမှလည်းမသိအာကုသိုလ်ဖြစ်နေမှလည်းမသိကုသိုလ်လုပ်နေမှလည်းမသိအာကုသိုလ်လုပ်နေမှလည်းမသိဒွေဟိတ်ကိုဗျာเอกไหสนติตาราบ่เปียหม่องงวยนี่มาတော့ဗျာตันเตยရှိมาတော့บလိုလို့တော့ကုသိုလ်ဖြစ်တော့มาတော့ဒါတော့ติตาล้นတယ်ပေါ့เนาะဒါပေမဲ့ดุหิก็ติตาဘူးอาโลภาပြီးတယ်ဆိုမဲ့โลภาโลจินีตัตตาမျိုးอาโดทาမေတ္တာရှိတယ်ဆိုပေမဲ့ဒေါသစိတ်แท้มากติกติกติဖြစ်နေတတ်တာမျိုးเนาะကျင်းထားကြပါဗျာဒါဟိတုသင်္ခါသရဝတွေကိုလေပုံစံစုံဖန်ဆင်းပေးနိုင်စရှိတဲ့အကြောင်းတရားဒါဟိတု is your way ဒီအကြောင်းတရားသိရင်လေမကောင်းတဲ့အကြောင်းကိုရှောင်နိုင်သွားတယ်ကောင်းတဲ့အကြောင်းကိုဆောင်နိုင်သွားတယ်ဗျာအဲ့ဒီမှာအကောင်းဆုံးအကြောင်းတစ်ခုကျန်သေးတဲ့ဒါဒီဒီတောင်တစ်ဖက်ဆိုလို့သင်မှာပေါ့နော်အိုးဒီလိုဟိတုဝေးမှာဒီလိုစိတ်ဖြစ်တာကိုဒီလိုစိတ်ဖြစ်မှဒီလိုအကျိုးတွေပေးတာကိုဆိုတာသိရအောင်ပဲအဲ့မှာဟိတ်သုံးကိုဆိုတော့ဆိုပေါင်းကြည့်နိုင်ဧကတွေ့တီပေါင်းနိုင်ရင်ငါရဲ့ဆင်ကဘယ်လောက်မှချက်သွားလဲဆိုတာသိတာတာပေါ့နော်ပြင်ကြပါပြင်ကြပါပြင်ဖို့အတွက်သင်ယူရတာပေါ့နော်မမားစီရပါဘူးဒီလိုတတ်နေသလောက်
شاجان بيرو تنبي باره ما هو بتوما تما ما هو تندرا ماله جاوكه بابي جاوسي لا كونه بي كوكو رانه ما هلو اكو دي دويان دوني بي اه دي دان لي اي سي نيا لا لو ما هو توكا ميان ما نيا له هو مدوا يا دي مدوا يا له بو نو دا جام بو هو يا دوكا جي ما ده سو دا كنا تاو توكا شي ده سو دا لو تي جا تاو အဲ့တော့ငါတို့ရဲ့ဘဝမှာလုပ်ခဲ့တဲ့ကုသိုလ်တွေແລະຕິນແລະດີມາແວ້ຍັນຫນ້າໄລ່ປາມເດຄະຍາ